ာတော့ဉာဏ်တော်မျိုးဘုဘဝိပဿနာတရားစဉ်နဲ့လုံလောက်ပြီးပြန်ပေါ်ရအဖွဲ့ချုပ်ကြီးနာရက6ဖက်ကြီးမိရကနာကြောင့်လည်းဒီဘုရားကနာမဟာနာရကဆရာတော်ဒီတကမကုံဆောင်ဒီဒီကဆရာတော်ဥပန္နိတာရှင်ဒီနိုင်တရားဝဲတော်မျိုးအစီအစဉ်ကိုဖတ်ကြားတယ်ရသောကံတွေပါဗျာအစီအစဉ်တည်းအရာခန္ဓာဝိဓမ္မနာကတော့ဒီစိက္ခုဘုရားကိုဖွင့်နေရဲ့အစီအစဉ်တည်းအရာဆရာတော်ဘုရားမှာနိဗ္ဗာန်ခန္ဓာနဲ့ရောက်နေပါတိစ္ဆာဉာဏ်သာဟောတော်ရရှိနေတယ်အစီအစဉ်တော့ကဆရာတော်ဘုရားဓမ္မဘုရားဆက်ကပ်နေတယ်အစီအစဉ်တည်းအရာဒီသက်သာမြတ်ပြည့်ဝရဲ့အစီအစဉ်အားရခန္ဓာစီစဉ်မှုဘုရားတော်ကများရှိနေတယ်ဒီတို့နေရဲ့ခန္ဓာအစီအစဉ်ဖြစ်ရာခန္ဓာကိုသမောဓသာသုံးဖြင့်စိက္ခုဥဒ္ဓေါ်ဖြင့်ဖွင့်ကြပါတော်မူ။လောကနာဘေဝံတောအရဟံတောဓမ္မံဓမ္မုဒ္ဒနာနမောခန္ဓာဘေဝံတောအရဟံတောဓမ္မံဓမ္မုဒ္ဒနာနမောတဏ္ဍဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓေါသာအစီစဉ်နေရာဉာဏ်တော်မျိုးဘောဟုတ္တနာတရားစဉ်နေလုံလဆင်းပြန်ပါလေအဖွဲ့ချုပ်ကြီးနာယက၆ဖက်ကြီးမိရတနာကြောင့်လည်းဘူဒီပရာဏမဟာနာယကဆရာတော်ဒီတကံဘုံသောဘူဒီကဆရာတော်ဥပန္နိတအရှင်ဒီယနာမှာနာနာယောသစ္စာလေးပါးတရားတော်များကိုကြည်ညိုလာခြင်းအတွက်ဩဃာတော်တို့ဖြင့်ရှိခိုးကြပါသည်။ဩဃာတာဩဃာတာဩဃာတာသာယေနဝစီယံရတောကံသတ္တတော်ရသတိံသောအိရုကိုရောက်ပါစေခြင်းမြတ်ဆုံးဖြစ်သောဘုရားယရဏမြတ်ဆုံးဖြစ်သောတရားယရဏမြတ်ဆုံးဖြစ်သောသံဃာယရဏဟုဆိုအပ်သောယရဏရောမြတ်သုံးပါးအပေါင်းနှင့်တကားဤဝဆေယသမားို့အားယောတိမြတ်တို့လက်ဆုံးမှု၍ရှိခိုးပူဇော်မှုမြော်မှန်လျှော့ကရောညာရသောပုသဝန္တသက္ကိစ္စကာမဝတ္တကုသုကံစေရဏသတ္တပညာဝိယတရားတွေကြောင့်ဣမိရောလူရှိအတောင်းတအပန်စင်အသောအိုမတိအမြင့်နိယဖြစ်သောနိဗ္ဗာန်သို့၎င်းသရောငါယကိလေသာမူဒ္ဒလောင်ဓာတုဤချုပ်ရာငိယသိယဖြစ်သောနိဗ္ဗာန်သို့၎င်းရှင်းရခသိတို့ဤချုပ်ရာငိယသိယဖြစ်သောနိဗ္ဗာန်သို့၎င်းဤမိတို့အာထုဇေဖြစ်သောဝိပဿနာဉာဏ်သည်လေးမြန်စွာမဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့ဉာဏ်မောပြုလွယ်နိုင်ကြသည်ဖြစ်စေ။အလုံးစင်၌ဉာဏ်မောပြုပါ၏ရှင်ဗျာ။အနိဋ္ဌံ385ခုနှစ်ဒုရလဇန်တရက်31ရက်တလ2014ခုနှစ်ဒုနိုင်ကရေနာကန္တရီကလဓမ္မမောနမမိသားစုမြန်မာဆင်ရင်ကျင့်ပါတဲ့မဂ္ဂဝိပဿနာတရားစက္ကံဘုရားကြီးမှာ
တရားတော်များ나อยู่มาตายะเมเฉยหยอดบาบิตะกูเตียတော်ขอยะเมเจยสอเตียတော်များโอเจตุรရှင်เอกมหาปันฑิตะมรุเสียတော်พระจีเยอุปนิทยะไดขณัญญายောက်เดชฐิภโยปฏิสสะตมุปปิสสะไสเตเตียတော်များကိုเจซูปิゅไปบาเมတရားတော်များကိုကျေးဇူးပြုပြတဲ့နေရာမှာမှတ်သား၍လွယ်ကူစေရန်အတွက်တရားနာမည်လေးပြီးပြီးတော့ဟောမယ်။ဒီနေ့ဟောမယ့်တရားကတော့ရွှေမြင့်မူပြုမှာစိုးတယ်ဆိုတဲ့တရားဖြစ်ပါလေ။ဟောကြားပါလေ။ရွှေမြင့်မူပြုမှာစိုးတယ်။ရွှေမြင့်မှာပြုမှာစိုးတယ်ဆိုတဲ့တရားကိုဘုန်းကြီးနဲ့တကွာတရားနာပိသက်တွေဟောကြည်ရနာကြည်ရအောင်ပေါ့။ဟုတ်ပြီ။တကယ်တော့မြေမြင့်မူကတော့ပြုခြင်းပြုပေါ့။မြေမြင့်မူကတော့ရွှေမြင့်မူကတော့ပြောမှာစိုးရတယ်အဲ့ဒါတင်သားပြောတာပေါ့နော်ဒါကြတော့အနန္တောအနန္တ၅ပါးမို့လားဘုရားရေတရားရေသံဃာရေမိဘရေဆရာရေဒီလိုမို့လားအနန္တောအနန္တ၅ပါးတဲ့အဲ့ဒီ၅ပါးကရွှေမြင့်မူတောင်ကြီးနဲ့အလားတူတယ်ပေါ့ဘာနဲ့တူတယ်ဆင်းမောတာနဲ့ပါဆိုရင်ယောဂီလိုဘုရားသာသနာကိုရမှာလဲဘုရားသာသနာကိုတော့မှကြောက်စရာကောင်းတယ်ပေါ့ပါပါဘာဆိုရင်မူလားဆိုရပါဘုရားသာသနာကိုတော့ရင်ရှင်မြင့်မူကြီးပါတော့ပြောတာပဲဘုရားယန္နာဝယ်သွားရင်လဲရှင်မြင့်မူကြီးပါရှင်မြင့်မူကြီးသံဃာယန္နာကိုပျောက်သွားရင်လဲရှင်မြင့်မူကြီးပါဒီဘနှစ်ပါးကိုပျောက်သွားရင်လဲเสียธรรมะนี่ปวยปลอกตัวอย่างเลยศีลมีหมดครับเอมีหมดตบบอกล่ะพระเตียตังฆาฤกวยปลอกตัวไปมั้ยสวยย่อยหรี่เตียฤนาลุไม่อยากรู้บ่ครับเตียฤเตียฤมนายะเยเนี่ยนิพพานดกาฤปိတ်ตัวมาครับนิพพานดกาฤปိတ်ครับอเปดกาฤป่วนละมาบ่ครับป่วนละมั้ยป่วนดกาฤป่วนละได้ยังโยมนี่รื่นมิ้นหมดครับพี่ดีก็တော့ဒီနေ့ကတော့ဘုန်းကြီးကတော့မိဘတွေဥစားပေးဟောမှာပေါ့เนาะပြီအဲ့ပြုမှာစိုးတဲ့ကြောင်းလေးကိုတင်ပြကြသို့ပေါ့เนาะဘယ်တော့လဲလို့မင်းတို့ဘုရားရှင်ကိုတော်မြတ်တာဝတိပြေမွန်ဇေတဝန်ကြောင်းတရှင်မရင်းတော့ပြီးတော့သာသနာပြုနေတဲ့ချိန်အဲ့ဒီမြို့မှာ78ဂရီချမ်းသာတယ်ဘယ်လောက်တယ်78ဂရီချမ်းသာတယ်တထေးကြီးတွေတထေးတော်ကြီးတွေရှိကြတယ်ပေါ့မှန်ပါဗျာဒီဆိုရင်ချမ်းသာနေတာအတိတ်ကအကြောင်းရှိတယ်ပေါ့မှန်ပါဗျာချမ်းသာနေတာဒီအတိတ်ကအကြောင်းရှိပါတယ်ဟုတ်ပြီအကြောင်းကောင်းလို့အကျိုးကောင်းတာပါပဲမှန်ပါဗျာအကြောင်းကောင်းလို့ကျိုးကောင်းပါဗျာအကြောင်းမကောင်းရင်ကျိုးကောင်းပါဗျာအကြောင်းဒါနဒုက္ခနာနိရဏံဒုက္ခနာချမ်းသာခြင်းတို့ရဲ့นิรานาจ้องติทานันทานะบะเวฉันตาจีนเจ้ากะทานะเรฉันตาจีนเจ้ากะทานะครับทานะบะมาฉันตาเมบ่ครับกุตะทะยีติพินิดาติอะติกะทานะกุสุริลุกเคลุบ่ครับอะลุกเคลุทานะกุสุริลุกเคลุครับวิปัญญาภิติงคาระบะเรปัญญาภิติงคาระบะครับวิผุติเนเจ้าเนี่ยลุกเคระบ่ชูเส้นเนี่ยเจ้านี่โอเคครับกูชำนาญพี่แล้วมณีอูล่ะครับ78กระดีชำนาญเลยเนี่ยอาจารย์ก้องโหลจู้ก้องตาพี่บ่ครับฐานะก็ชำนาญออกลงไปเลยบ่ครับฐานะก็ชำนาญออกไปครับฐานะก็ชำนาญออกลงไปเลยดิทีละก็จำมาอีกก้องออกลงไปเลยบ่ครับทีละก็จำมาอีกก้องออกไปครับเมตตาธรรมดาเตียก็รอยันตุฤกิสิออกลงไปเลยบ่ครับยันตุฤกิสิออกအတိုက်ခံနေကိစ္စအောင်လုပ်ပေးတယ်ပေါ့မှန်ပါဗျာမေတ္တာတရားမို့လားမှန်ပါဗျာဝိပဿနာတရားကတော့တဲ့နိဗ္ဗာန်ရအောင်လုပ်ပေးတယ်ပေါ့မှန်ပါဗျာဘာရောက်နိဗ္ဗာန်ရအောင်ပါဗျာသူကြောင်းတဲ့သူပဲပေါ့မှန်ပါဗျာကိုရောသစ္စာကတိချမ်းသာတဲ့တထေးကြီးနဲ့တထေးတော်ကြီးတို့မှာတဲ့သားလေးတယောက်ပဲရှိတယ်သားလေးတယောက်ပဲရှိပါတယ်ဩဒါလည်းအကြောင်းရှိတာပဲအတိတ်ကရုပ်စောတာယောဂီတို့သူများကိုကိုယ်တိုင်နဲ့လူရတယ်ဒီမြန်လည်းတိုက်တွန်းရတာပေါ့ဟုတ်ပါဘူးကိုယ်တိုင်လည်းသွားပါတယ်ခင်ဗျာဒီမြန်လည်းတိုက်တွန်းပါပါခင်ဗျာ
ဟုတ်ပြီသူကိုယ်တိုင်တော့သူပြောသူမြမတိုက်တွန်းရင်တာသမီခြံရမရှိတတ်ဘူးလေကိုယ်တိုင်တော့သူပြောသူမြမတိုက်တွန်းရင်တာသမီခြံရအတိုင်းဝိုင်းမရှိတတ်ဘူးလေကိုယ်တိုင်တော့မလို့သူမြနေကြောက်တိုက်တွန်းနေရင်တာသမီတွေကဆယောက်ဆယ်နှစ်ရောက်လေဆင်းရဲတတ်တယ်ကိုယ်တိုင်တော့မလို့ဘောသူမြတော့လူအောင်တိုက်တွန်းနေမလားတာသမီကများပြီးတော့ကိုကပါတော့ဆင်းရဲပါလားကျဆိုရင်ကိုယ်တိုင်လည်းမလို့သူများလည်းမတိုက်တွန်းရင်ခြံရတသမီးလည်းမရှိစဉ်းနေစဉ်းရမယ်ပေါ့ကိုယ်တိုင်လည်းလူတွေသူများတိုက်တွန်းနေဆိုရင်တော့ခြံလည်းခြံနာမယ်သာသမီးခြံရနေလည်းရှိမယ်ပေါ့ဒီနည်းအကောင်သဘောပေါက်ကလားလောကမဟာလူတွေအများရှိတယ်ပေါ့နော်သာလျာတရားတဲ့သာပြောဆိုတော့ပို့ပြီးတော့ချင်မယ်ပေါ့ပို့ပြီးတော့ခင်မယ်မို့လားအရိသာလျာသူရဲ့တိုက်ပေါ်မှာနေရင်တဲ့သာဝတိမျိုးပဲကိုလှည့်ကြည့်လိုက်တော့သာဝတိမျိုးတွေကလူတော်တော်များများတယ်လူတော်တော်များများနေ့ထက်မှာစီမီတိုင်းနေဖျောင်းတိုင်းနေအမွေးတိုင်းနေကဲပြီးတော့လူကြီးပေါ့ဖျားရောက်သွားပြီးတော့တရားနာသွားနေကြတယ်ပေါ့ဘာလို့လဲကြားဟုတ်လဲထက်မှာအမွေးတိုင်းစီမီတိုင်းပါတယ်ပေါ့နော်ပူဇော်ဖို့တဲ့ပရိမာဖွင့်ကြည့်တဲ့အခါကျတော့လူကြီးမြင်တယ်ဟောလက်ထက်မှလည်းစီမိတယ်မွေးတိုင်းနေကံပြီးတော့သွားနေကြရင်ပုဂ္ဂိုလ်တွေဘာလို့သွားကြတာတော့တရားနာဟိုတရားနာသွားတာတော့နှလုံးသွင်းမှန်လို့ပဲအမှန်လို့နှလုံးသွင်းမှန်ရင်မသွားနိုင်ဘူးသွားနိုင်မှာမလားတရားနာသွားလဲလကားပါပဲကွာသွားပါမလားတရားနာရင်အကျိုးရှိတယ်ပေါ့ဘုရားဓမ္မစကားနေတိုင်းကြားကစိတ်ထားပွေးလက်ဋိညာထဲ့ဤဒီလိုမလားဓမ္မစကားနေတိုင်းကြားကစိတ်ထားပွေးလက်ဋိညာထဲ့ဤသဘောပေါက်တယ်နော်ဘုရားငါသွားမယူမှာပဲတဲ့တထေသားလေးကမိသားကြီးတို့ဘယ်သွားကြမှာလဲလို့မေးတော့အရိဏခန္ဓာတိကလမယနာဘာသာမှာတော့တရားနာတော့မှာဘာသာမှာတော့တရားနာတော့ဟုတ်ပြီဆိုရင်သူလည်းတရားနာလိုက်မယ်လို့ဆိုပြီးတော့မိမတွေတန်ခွင်တောင်းပြီးတော့အထေသားလေးဟာတရားနာသွားတယ်ပေါ့ပရိသတ်ဆုံးတော့ဘုရားကတရားဝတ်စားတယ်ပေါ့ခြေသားတို့ခြေသမီးတို့တဲ့အာယုငါးပါးသည်တဲ့လက်နဲ့နဲ့တူတယ်အာယုငါးပါးဘာလို့လက်နဲ့နဲ့တွေ့ရတယ်။သဏ္ဍတ်တို့မှန်ရလား။လက်နဲ့နဲ့တွေ့ရအာယုံ၅ပါးဒီဘာနဲ့တွေ့ရလဲ။လက်နဲ့နဲ့တွေ့ပါဘူး။လက်နဲ့ဆိုတော့သူများကိုတပ်ပြညင်းစေတတ်တယ်ပေါ့။မှန်ပါဗျာ။လက်နဲ့ဆိုတာသူများကိုညင်းစေတတ်တယ်။သူများကိုညင်းစေ။ကြောက်ရမကောင်းဘူးလား။မှန်ပါဗျာ။အစင်းအာယုံကလည်းပဲလက်နဲ့ပဲပေါ့။မှန်ပါဗျာ။အတန်အာယုံကလည်းလက်နဲ့ပါဗျာ။အနတ်အာယုံကလည်းလက်နဲ့ပါဗျာ။အတွေ့အထိအာယုံကလည်းလက်နဲ့ပါဗျာ။ဟိုရုပ်ရုပ်ဘယ်နဲ့လဲသဘောကျလက်နဲ့သဘောကြတော့အစင်းနဲ့နဲ့ကမျက်စိပိုင်ခြင်းတွေကိုညှင်းသေးတာအစင်းနဲ့နဲ့ကမျက်စိပိုင်ခြင်းတွေညှင်းသေးပါအတန်နဲ့နဲ့ကနားပိုင်ခြင်းတွေကိုညှင်းသေးတယ်မို့လားအနံ့နဲ့ကအနံ့နဲ့နဲ့ကနှာခေါင်းပိုင်ခြင်းတွေကိုညှင်းသေးပါဟုတ်ပြီအရသာအာယုံနဲ့နဲ့ကရှားရှိတဲ့ပုဂ္ဂိုလ်တွေကိုညှင်းသေးပါဟုတ်ပြီအတွေ့အထိအာယုံနဲ့နဲ့ကအနောက်ကြီးတဲ့ပုဂ္ဂိုလ်တွေကိုဘယ်လက်နဲ့လေးသဘောကျဘုမာဘုမာဘုမာသဘောပေါက်ကလားဟုတ်ပြီရွေးရီတော့အစင်းလက်နဲ့ဒီနဲ့တက်ခဲ့ရတဲ့တရားဘုန်းကြီးတို့မှာသုံးရတဲ့ပုံတွေကထွက်ပေါက်မတွေ့ပဲနဲ့ဘူနာသေးဝဲလေပြီးတော့ဒုက္ခတွေမကြုံရဘူးလားအစင်းလက်နဲ့တက်ခိုက်လို့ပေါ့အစင်းလက်နဲ့ကြရရောက်တယ်မလားဥမာဒာနီတဲ့ဘာလို့ဥမာဒာနီဆိုရင်မတန်ချုံမောလာပါတယ်အမျိုးသမီးပေါ့ဟုတ်ပြီအဲ့ဒီမျိုးသမီးကတဲ့လူထဲမှာရှင်မင်းကြီးကတိုင်ကန်လှည့်လေတော့သူ့မင်းကြီးကဥမာဒာနီလည်းမြင်ဟောတဲ့ဘာဖြစ်သွားယူသွားတာဘာတဲ့နဲ့နဲ့ပြစ်တော့ဆင်းနေတယ်ရိုးရီရိုးသနနဲ့ပြစ်တာကတည်ခြင်းမတည်မှာတော့ယူခြင်းမယူမှာတော့ဆင်းနေတဲ့ကဘာလို့ပါပါအဲ့ယူကျင်လားယူ
ยูจินกากวยทาบ่ยูจินตะดีเล่เนี่ยกากวยทาบ่ตะดีเล่เนี่ยวิริยะเล่เนี่ยญาณเล่เนี่ยตบบ่กะล่ะยูซื่อหิงต้นเนตะโบเนี่ยก็หนีไปยอทุกข์บุญเนี่ยทับบ่มาตุ่ยดาติฮ้อดิเล่เนี่ยดีเนี่ยไต่กะขันโลบ่ดิเล่เนี่ยดีเนี่ยตบบ่กะล่ะลูกบ่าตรงก็เล่เนี่ยไต่ขันแล้วบ่นับบ่าตรงก็เล่เนเน่เน่ရှင်းก็ရှင်းอ่ะล่ะဟုတ်ပြီလောဘအနာရိရတယ်ပေါ့လောဘအနာရိရပါဘူးဦးစင်းလေးကိုသဘောကျရင်လောဘမို့လားဒေါသအနာရိလဲမဟုတ်ပါဘူးမောဟအနာရိလဲအပေကြမဲ့အနာရိပဲပေါ့မှန်ပါဗျာကြောက်ရမကောင်းဘူးလားမှန်ပါဗျာဒါကြောင့်အာယု၅ပါးသည်လက်နဲ့နဲ့တွေ့တယ်ပေါ့မှန်ပါဗျာအာယု၅ပါးသည်လက်နဲ့တွေ့ပါဗျာမျက်စိပိုင်းအလုံးကိုတိုက်ခိုက်ပြတာပဲပေါ့ကြောက်ကြမကောင်းဘူးလားမှန်ပါဗျာအဲ့လိုဟောလိုက်တော့တဲ့တထေသံဃာတရားတွေနိုင်ရင်နိုင်ရင်နိုင်ရင်နေတံဝေကဉာဏ်နေဖြစ်တယ်ဘာတွေဖြစ်တယ်တံဝေကဉာဏ်နေဖြစ်ပါဗျာတံဝေကဉာဏ်နေဖြစ်ပါဗျာပြီးတော့ငါတော့ဟောဒီအာယု၅ပါးတည်းနဲ့အတိုင်းမခံရအောင်ငါဒီရှောင်ခွဲမှာပဲကျိုးစားမှာပဲလို့ဆိုပြီးတော့တရားနာပြီးတော့ဖရာထံသွားလျှောက်တယ်မြတ်စွာဘုရားတဲ့တပည့်တော်ယဟန်ပြုခြင်းလို့ပါဘုရားတဲ့ဟုတ်တယ်ယဟန်ပြုခြင်းလို့ပါလျှောက်တော့မဟာတပိတုဤနာနုံညာတံနတ္တကတနာပရိပါဇန္တိဘုရားရှင်တို့ဆိုတာတဲ့မိပတိကခွင့်ပြုတဲ့သာသမီကိုယဟန်ခံပေးလို့ရခံပြီလို့မရဘူးဒီမှာခွင့်ပြုရင်ရခံပြီလို့မရဘူးဆိုတော့ကျဆင်းရခံရင်မိဘထံမှာခွင့်တောင်းမှာမို့လားပါပါပါဘီတတိသားလေးအိမ်ပြန်ပြီးတော့မိဘတွေကိုအင်ရောက်တော့ဥစ္စာကြတော့ပြီးတော့တနော်သွားပြီးတော့တရားနာရင်ဘယ်တရားတွေနာရတာတဲ့လောကထဲမှာသာယာဇေယမမောတရားမရှိဘူးတဲ့လောကထဲမှာကြည့်ဘူးတဲ့ဒါကြောင့်သန္တာတွေကကျွတ်ခြင်းလို့ခြင်းလို့မို့ယဟန်ပြုပြရသည်လို့ခွင်တောင်းတယ်ပေါ့မှန်ပါဗျာ။ဒါလေးကတယောက်တည်းမို့လားမှန်ပါဗျာ။ခွင်ပေးမလားမှန်ပါဗျာ။ဒါကြောင့်တော့ဟိုခွင်ပေးရသားလေးကိုချစ်လို့လားမုန်းလို့လားချစ်ပါဗျာ။ဟိုသွားပြီ။သူကသူတရားကျင့်မဲ့ကိစ္စမို့လားမှန်ပါဗျာ။ကောင်းတာလုပ်မှာပဲမို့လား။ဟောသားလေးဒုက္ခထဲမှာပင်လဲဝေးနေရောဒုက္ခတွေပင်လဲဝေးအောင်လုပ်ဖို့မရလားအပြီးခွင့်ပြုရင်စိတ်ကထက်သန်နေတော့မိဘတွေကယဟန်ပြုခင်မပေးရင်နဲ့ထမင်းမစားဘူးဆိုပြီးတော့အခန်းထဲဝင်ပြီးတော့အိတ်နေတာလေထမင်းစားရလားမစားပါဘူးဗျာဘာမလို့ ਆ လို့ယဟန်တစ်ရက်လည်းမစားနှစ်ရက်လည်းမစားပါဘူးသုံးရက်လည်းမစားပါဘူးသဗ္ဗေတ္တာအာရထိတိကတဲ့တတ္တဝါရီအာရဝမတိမိပြီးတော့နေရတယ်ပေါ့မှန်ပါဗျာအာရမရှိရင်သိမှာတော့မှန်ပါဗျာ6ရက်ကြာတော့စဉ်းစားတယ်အမျိုးမျိုးချော့မတွေးတော့လည်းမစားဘူးတဲ့စားရလားစားပါဗျာရွေးရွယ်ပါဦးတင်စားရလားစားပါဗျာဒီနေ့သမက်စားရလားစားပါဗျာဟောတော်သေးတာပေါ့တော်သေးစားလို့တော်သေးတာဦးစားခြင်းကြစားပေါ့နော်နာခြင်းကြလည်းနာပေါ့အဲ့တော့သာရဟပြုခင်မပေးရင်တော့သားလေးတည်သွားရင်တော့သားနဲ့ကိုမြင်ရမှာမဟုတ်တော့ဘူးရဟပြုခင်ပေးလိုက်ရင်တော့သားလေးမြင်ရမှာပဲကဲသားစိတ်တိုင်းကြသားသိချမ်းသာလို့ရဟပြုပါလို့ပြောလိုက်တော့နေရာထထိုင်တာတဲ့နေရာနဲ့ထထိုင်ပါလေဒါရင်မချိုးပြီးတော့မင်းသားပြီးတော့ဖခင်ထံသွားတယ်ပေါ့ဖခင်ကရဟပြုပေးလိုက်တယ်ဖခင်ကရဟပြုပေးပါလေဥပသံပရကံပါတယ်ပါပါပါငါကဆွမ်းသားရင်းနဲ့မေးတယ်တပည့်တော်ကတည်း229သိက္ခာပုဒ်ဒီထိမ့်သိမှုမလွယ်ဘူးတဲ့အဲ့ပိတိကြီးကဘယ်နဲ့တော့မှမတော့ဘူးလေ229မျိုးတယ်နော်229အဲ့ဒါအကျင်းပြောတာဂရီအပြင်9000ကျော်တယ်သိက္ခာပုဒ်ပေါင်းဂရီ9000ပါဒီနာမဂရီ9000ကျော်တယ်နော်အဲ့ဒါဒီဘယ်လိုထိမ့်နိုင်မှမလဲအပြစ်ရှိရင်ဒီပြောလို့ဘယ်နဲ့လုပ်မလဲဗျာဒေသနာကြမှာလားဗျာဘုရားရဲ့ကလည်းပဲအလိုကြုံမှုတွေရဟန်းလေးတပါးကအာမြတ်စွာဘုရားတခွေးဝယ်ဆရာတွေကဝိနည်းတိက္ခာပုဒ်ကြီးပြောတာဗျာတတိယတော့မနေနိုင်တော့ဖတ်မဲ့ဖရာ
อีมนุษย์เสียอะไรกันเลยกว่าเนี่ยมาถึงเนี่ยชอบอยู่ราวแกอายยังมาถึงเนี่ยกว่าตะคูเด้ถิ่มบ่ถึงเนี่ยมาตะคูเด้ก็ถึงเนี่ยเผ่าเลยตะคูเด้ก็ถึงเนี่ยถึงเนี่ยเลยเนาะใส่ไปถึงเนี่ยบาเบ็ดถึงบาเบ็ดถึงมาถึงเนี่ยมาใส่ไปถึงมาเนาะใส่ถึงกายกันแล้วถึงมีดาเววจีกันแล้วဟုတ်ပြီကဲကံဆိုစိတ်ခိုင်းမှလုပ်တာမို့လားဘုဇီကံနဲ့စိတ်ခိုင်းမှပြောတာပဲမို့လားဘာထင်ရမလဲစိတ်ခိုင်းပါပါများသေးလားများပါဗျာဟောတော်သေးတာဗောတော်သေးတာတဘောပေါက်တယ်နော်ဟုတ်ပြီမြတ်စွာဘုရားဒေသနာပရိယေကျွေဝရတယ်ဘာလို့ဒေသနာပရိယေကျွေဝပါဗျာတဘောပေါက်တယ်နော်ဟုတ်ပြီအဆရာတွေထမ်းပါတဲ့သင်ကြားနေတာ၅ဝါကြာတယ်၅နှစ်ပေါ့ဒါနဲ့ပါလေညာတပရိညာဘောဘာပရိညာညာတပရိညာဘောသိရမယ်တရားတွေကိုထက်ခါထက်ခါသိပြီးနေတာညာတပရိညာပဲဘောသိရမယ်တရားတွေကိုထက်ခါထက်ခါသိပြီးနေတာဘာပရိညာညာတပရိညာသိရမယ်တရားတရားလခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာခန္ဓာတွေပေါ်တိုင်းပေါ်တိုင်းသိပြရမယ်ဘောခန္ဓာတွေပေါ်တိုင်းပေါ်တိုင်းသိပြရပါဗျာမသိရင်ဝိဇ္ဇာပဲမသိရင်ဝိဇ္ဇာပါဗျာသိရင်ဝိဇ္ဇာပေါ့မသိရင်အဝိဇ္ဇာသိရင်ဝိဇ္ဇာပါဗျာဒီလိုမို့လားဒီဆိုရင်ဟောဤလိုခန္ဓာကလည်းမပေါ်တဲ့ချိန်ရှိရလားရှိပါဘူးဗျာအမြဲတမ်းပေါ်နေတာပဲမို့လားခန္ဓာတွေပေါ်တယ်ပေါ်တယ်တိနေတာဒီတဲ့ဝမ်းထဲမှာညံကိန်းနေပေါ့ပါပါဗျာဝမ်းထဲမှာညံကိန်းနေပါဗျာခန္ဓာနောက်ကညံလိုက်နေတယ်ပေါ့ပါပါဗျာခန္ဓာနောက်ကလောဘမလိုက်နိုင်ဘူးလောဘလိုက်နိုင်ပါဘူးဒေါသလဲလိုက်နိုင်ပါဘူးမောဟလဲလိုက်နိုင်ပါဘူးဒါကြောင့်သိရမယ်တရားတွေကိုထပ်ခါထပ်ခါသိပြီးနေတာဘာပရိညာညာတာပါဘူးသိရမယ်တရားလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါခန္ဓာ၅ပါးဘာတွေပါလိမ့်မယ်ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်အဲ့ဒါတရားလာပြီးတော့နားထောင်လို့ပြောနိုင်တာတရားမနာဘူးယင်ပြောနိုင်မှာမလားပြောနိုင်ပါဘူးဗျာအဲ့ဒါသူများနိုင်ငံတွေရောရေတို့ကြံတဲ့ဘာသာတွေနဲ့ပြည့်ကျဆွေးကြမှာပေါ့နော်ငါတို့ကဘာဘာသာမင်းတို့ကဘာဘာသာတို့ဘုရားဘာသာဘုရားဘာသာရဲ့အဓိကတရားတွေကဘာတွေတို့မသိဘူးဘုန်းကြီးတွေသွားမေးအဲ့လိုတော့မလုပ်နဲ့နော်ခန္ဓာဗန္ဓမာမြတ်မလို့ဖောက်ပြန်ခန္ဓာမသာပြုပြင်းသိဝိညာဉ်ငါအင်ခန္ဓာမဖောက်ပြန်တာဘာခန္ဓာခန္ဓာရာဘာခန္ဓာမသာရာဘာခန္ဓာပြုပြင်းတာဘာခန္ဓာသိတာဘာခန္ဓာဩသူ့အခြေခံနေသင်ပေးနေတာပဲဗောအဲ့ဒီရည်မမြဲဘူးဖြစ်ပြီးတော့ပြတ်တယ်လို့သင်ပေးရင်လည်းငါးဝါပြည့်တော့မြူချောင်းဆိုတော့တထေသားမို့လားတထေသားဆိုတော့ပေါင်းတဲ့နေရာလည်းတထေသားတွေကများတာဟုတ်ဘုံကြည့်တယ်ပေါ့ဘာကြည့်တယ်ဘုံကြည့်ပါဘုလိုကလားလူဒီတော့လားဆိုတော့ဘုံကြည့်တော့သူကတရားထိုင်ရင်မရဘူးတရားထိုင်ရင်မရဘူးငွေချင်းနေရာတထေသားသူလာတယ်မို့လားဟုတ်ပြီမဖြစ်ဘူးတဲ့ဟောဒီပရိဘောဓာတွေရှိနေရင်တော့ငါတရားရမှာမဟုတ်ဘူးဒီမျိုးเจ้าကိုဆိုလို့ပြောတော့เจ้าသွားပြီးရောတရားထိုင်မယ်ဆိုရင်ငါရဲ့အလွတ်အောင်မြင်နိုင်တယ်ဆိုပြီးတော့မျိုးမနေတော့ဘူးတဲ့မျိုးနေလားမျိုးပါဟုတ်ပြီတာဝတိနဲ့မျိုးနဲ့ဝေးတဲ့နေရာသွားပြီးတော့တဲမှာသွားတရားထိုင်တာတဲ့တော့တဲမှာတရားထိုင်ပါတယ်ရေတို့ထိုင်ရလားတော့တဲမှာတရားထိုင်ရလားဘာလို့လို့ကြောက်လို့ဘာကြောက်မှာလဲကြည့်ရဆိုရင်တပါတော့တော့တဲ့မှာတပါတဲ့နေနေတာကြည့်ရတော့တော့တဲ့မှာတပါတဲ့နေတာမကြောက်ဘူးလားကြောက်လို့တပါတဲ့နေတာဘာကြောက်မှာလဲကြောက်လို့တပါတဲ့နေတာအများဆိုရင်ဟိုလူကတမျိုးဒီလူကတမျိုးမို့လားကြောက်စရာမကောင်းဘူးလားကြောက်လို့တပါတဲ့နေတာဆိုတော့မကြောက်လို့တဘောပေါက်ကလားဟုတ်ပြီယောဟိုလူကတမျိုးဒီလူကတမျိုးရှောက်ပြောနေတာနော်ယူသွားနိုင်တယ်နော်ဒါကြောင့်တရားတော်ထိုင်ပြီတဲ့12နှစ်ကြာတယ်ပေါ့ဘယ်လောက်ကြာတယ်12နှစ်ကြာပါဗျာ
သောတထဝိပဒနာဝုတေတဝဟဒွါရတဝတာနိကတိတောဝယမေတောပိဝိတိတနိဗ္ဗာတိဒုဏတကိသောထုယံတော်ကလေးတိတထတူရောက်တော်ကြောင်းနေ၌ဝိပဒနာဝိပဒနာညာနေဝတေတဝတုပွားစီတိတော်ဒွါရတဝတာနိစနနေတိုင်းတိုင်းကတိတောပိဝါယမေတောပိယုဒမနန္ဒမရိယဖြစ်ဖြစ်ကိုကြိုးစားပြီးတော့နိဝံကြိုးစားပြီးတော့အထုပ်ပါတော်လည်းပဲဝိတိတံတရားသူကိုနိဗ္ဗာတိတုံဖြစ်စေခြင်းကနာတ္တိမဆွမ်းနိုင်ကြလေပြီစနနေအထုပ်တာတဲ့တရားမရဘူးကဲဘယ်လိုအထုပ်တာစနနေအထုပ်တာတရားမရဘူးတရားဟိုတရားခက်လို့ဖြစ်မှာပေါ့တရားခက်သလားတရားမခက်ဘူးလူကခက်တာတရားခက်ကြလားလူကခက်တော့ဘုရားဆိုရင်ရောရီတို့လူကသိတိုင်းကြပေါ့နော်ထိထိမိမိအလုံးလုံးတာပဲထိထိမိမိသောသာတကာလေးတွေဘုန်းကြီးနဲ့လာတယ်ဒီမှာလောရတဲ့အချိန်နေဘုန်းကြီးကမေ့ကြည့်တာပေါ့ဒီရင်ကြတော့မြန်မာနိုင်ငံမှာလည်းပဲစေကုမာနေလုတ်တော့လုတ်မယ်ဆိုရင်ချမ်းသာနိုင်တယ်နော်ချမ်းသာနိုင်မလားမြန်မာနိုင်ငံမှာစေကုမာနေတော့လုတ်တော့လုတ်ရလားမနေ့ကျတော့လည်းနေမိအောင်အေးမှန်ရလားဟောအလုတ်တွေကျွေးတင်မှာပေါ့ဒီနေ့လည်းမလုတ်သေးနောက်ရမှာပေါ့နောက်ရမှာပေါ့ဒီလိုမို့လားဒီရင်ကြတော့အလုတ်လုတ်သလားအကျိုးပေးမှာပဲပေါ့အလုတ်သလားဒီမှာကျတော့မနေ့လည်းအစိုးရထားသွားရမို့လားထကြလဲဆက်နိုင်တစ်ချက်ရောက်တာမို့လားအဲ့တော့အလုံးလို့လို့မို့ရတာမို့လားအလုံးမလို့ရင်ဟုတ်ပြီဒါကြောင့်ဟောဒီကိုတော်လေးကဆနစ်ကြီးအထုတ်တယ်ယုတ်တရားကြီးပဲပုံနေတာတော့နန်တရားကြီးပဲသဘောရှိတာလေတို့တတိထားပြီးတော့စစ်ဆေးပါတယ်ဝေယာစားပြီးတော့စစ်ဆေးပါတယ်ဉာဏ်နဲ့ကစစ်ဆေးပေးမယ်လည်းပဲတခါတခါကျတော့တမာရီကလွင့်တော့ဉာဏ်ကမတက်ဘူးတမာရီကပါလို့ဟုတ်ရဲ့နော်ဟုတ်ပြီတမာရီမှမရှိတဲ့ပုဂ္ဂိုလ်ဉာဏ်ကအရှုခံနေကိုတဲ့တယ်မသွားဘူးဉာဏ်ကအရှုခံနေတဲ့တော့တမာရီကထိမ့်ပြရတာဘာထိမ့်ပြရဟုတ်ပြီရှုခံကပညာလားပရမတ်လားပရမတ်တည်သွားမှာမို့လားဉာဏ်ကပရမတ်တည်မသွားဘူးတဲ့သဘောတည်မသွားဘူးအတုံးခက်တည်သွားတာပေါ့ငါခြေတော်ကြီးကနားနေပြီငါလက်ကကိုက်နေပြီမှန်ရလားဉာဏ်ရည်ရောက်နေမှာတော့တရားရနိုင်မှာမလား။ဩတမာရီကရှုဉဏ်ကိုပရမတ်ကြီးရောက်တဲ့တဲ့ချိန်ပြီးတော့သွားအောင်မပေးနိုင်တဲ့အတွက်ကြောင့်တမာရီအလုံးလို့ထားပေါ့။တမာရီအလုံးလို့တော့တရားရနိုင်မှာမလား။ဒီဆိုရင်ယောဂီတို့တရားခက်လို့မဟုတ်ဘူး။ယောဂီတို့ဘုန်းကြီးတို့အလုပ်ကိုပြီးပင်အောင်တမာရီကိုလည်းပြီးပင်အောင်လုပ်ရမယ်ပေါ့။ဉာဏ်ကိုလည်းရှင်းရောရှင်းရလား။ဟုတ်ပြီဘလောက်ကြာသွားတာတရားရရလားအားထုတ်တယ်နော်အားတော့ဟုတ်ပါရဲ့ကိုလျော်ရီတို့မြန်မာနိုင်ငံလည်းပဲကြီးပွားအောင်လုပ်တဲ့အောင်ချမ်းသာအောင်လုပ်တာပဲမို့လားဘလောက်ကြာမြေပေါင်း၄၅၀လောက်ရှိနေပြီနော်မြေပေါင်းချမ်းသာရလားဟုတ်တဲ့တယ်မသွားလို့ပေါ့ဒီမှာတော့တယ်နော်တရားလည်းအဲ့တိုင်းပဲတရားရီတို့တရားထိုင်မှာကြောက်လာတယ်ဆိုတာဘယ်လိုပြညာပေါ်တောင်းတင်းပြီးတော့ဟောငါလက်ကဘယ်လိုငါချီတော့ငါခါဘယ်လိုဒီလိုဖြစ်နေပဲမို့လားအဲ့တော့ဒီလေးလေးဒုက္ခတွေများများတွေ့လေးလေးတရားထိုင်မှာကြောက်လေလေးပေါ့ဟောပရမတ်တွေတော့ပရမတ်ကတရားလားသဘောလားသဘောဆိုတာခိုင်နေမြဲတယ်လို့ပေါ်လိုက်ကြောက်လိုက်ဖြေးလိုက်နာချိန်ကချိန်မရဘူးနော်ရပါမလားအဲ့လိုသာတရားထိလာရင်တရားမိလာရင်ရမှာပဲပေါ့ဆနေနေကြာရောတရားမရသေးဘူးတဲ့အဲ့ချိန်ကမှသာဝတိမြို့ကနေပြီးရောရဟန်းတော်လေးတပါးပေါ့ဘာတပါးရဟန်းတော်လေးတပါးပါပဲသူကလည်းပဲသာဝတိမြို့ကနေထွက်ခွာလာတယ်ပေါ့အဲ့ချိန်မှာတော့ဒီကိုယ်တော်လေးရဲ့မိဘနှစ်ပါးကဆနေနေတော့ဘဝနေရကကြတော့အမေဖေကလည်းပဲသားလည်းမရှိကြီးဝါရီကလည်းခလူကလိန်ဒီလူကလိန်ပေါ့တဲမြေကြီးလည်းတိတ်ကုန်ပြီပေါ့တဲ့မြေလေးလဲသူကတိတ်နော်တဲ့မြေလဲမရှိတော့ဘူးမှန်ရလား
အဲ့တော့ယောဂီတို့မိဘတွေကဆင်းရဲသွားတယ်မိဘတွေကဆင်းရဲပါဘူးတို့ဒီမိဘတွေဆင်းရဲအောင်မသူကလှုပ်တော့အတိတ်ကအကြောင်းမဆင်ကြခဲ့တာအတိတ်ကဘာလို့တချို့တော့ပြောမှာပေါ့ဒီသားလေးအကြောင်းလို့ပြောရင်ပြောမှာနော်သားလေးကယဟန်ဘုရားတော်လို့ဆင်းရဲတာလို့ပြောရင်ပြောမှာနော်ဟုတ်နိုင်မှာမလားဟုတ်ပါဘူးသဘောပေါက်တယ်နော်လူငယ်တုန်းကဥပ္ပစေနာကောင်းတယ်မုံစစေနာကောင်းတယ်အပရစေနာမကောင်းလို့အတကြီးမှဆင်းရတာပဲပေါ့ပုပ္ပစေနာကောင်းတယ်မုံစစေနာအပရစေနာမကောင်းလို့အတကြီးမှဆင်းရတာသဘောပေါက်တယ်နော်ဒါကြောင့်ဟုတ်ရဲ့လားဟုတ်ပါဘူးဟုတ်ပြီခုတော့တိုက်တဲ့ဣရိယာပြီးတော့သူကသာသမီအမွေဆက်ခံမဲ့ပုဂ္ဂိုလ်မရှိတော့ကျွန်းတရားလိမ့်တပည့်တရားလိမ့်ဒိန်းလိမ့်နဲ့စီဝါဒီကုန်းစိတ်နှချူတွေငွေတွေကုန်ပြောင်းပြီးတော့ခုတော့တောင်းစားနေရတဲ့ဘဝတဲ့ဘဝတောင်းစားနေရတဲ့ဘဝတောင်းစားဘဝပေါ့ဘဝတော့တောင်းစားဘဝပါရှင်းတော့ရှင်းမှာပဲပေါ့ရှင်းတော့အပြင်မရှင်းလဲလိုက်ပြီးတော့တောင်းအောင်ပဲမို့လားသူကတောင်းခိုင်းပါလေခန္ဓာခိုင်းတာဘုရားခိုင်းတော့ဟုတ်ပြီခန္ဓာခိုင်းရင်လိုရတယ်ပေါ့ခန္ဓာခိုင်းရင်လိုရပါဗျာဟုတ်ပြီသင်များတိုက်နိုင်ရမှာမေးပြီးတော့တဏီမောင်နာနေရကိုလေးတွေလက်ထက်မှာ gain ပြီးတော့ပြေးမဲ့ကမ်းမဲ့ပုဂ္ဂိုလ်မျိုးနေရတာပဲပေါ့ပြေးမဲ့ကမ်းမဲ့မျိုးနေရတာမို့လားတတိဘဝကနေဘဝဖြစ်သွားတောင်းကဟိုဒါတော့ဖြစ်မှာပဲပေါ့နော်ရောင်ငယ်တဲ့နှုန်းကရွေးတဲ့ခွန်ကြီးတို့ကိုလည်းပဲငယ်စဉ်တုန်းကခွန်ကြီးတို့ရဲ့ဘဝကရွေးတို့ရဲ့ဘဝကတရားငါဘဝငယ်စဉ်တုန်းကဘာလို့ငငယ်တုန်းကဘာဘဝမိဘဒီမှာလေဝါဖြတ်ပြီးတော့မတောင်းရဘူးလားငယ်တုန်းကဘာဘဝဟုတ်ရလားခွန်ကြီးပဲမှားများမှားနေလားငယ်စဉ်တုန်းကဘာဘဝသူဒီတောင်းရတာတော့မတောင်းရဘူးလားဟိုငယ်စဉ်တုန်းကတရားငါဘဝပေါ့ပြန်လေးတတ်ပြီးတော့ဘွဲတွေရတဲ့ခါကျတော့ကိုယ်တိုင်လုတ်ကင်စားတော့တယ်မို့လားအဲကျတော့ကိုယ်တိုင်ရုံးကန်တယ်မို့လားလူလက်ပိုက်မှာနွားဘဝလူလက်ပိုက်မှာနွားလေးလည်းကိုယ်တိုင်ရုံးကန်ရမယ်မို့လားဟုတ်ပြီအတက်ကြီးတော့ကြတော့ကိုယ်တိုင်မလုတ်နိုင်တော့ဘူးလေသာသမီတွေကဟိုကထောက်ထားပေးတာပေးတာကန်တာစွန့်တာစားရတယ်ပေါ့မှန်ရလားတက်ကြီးတော့ဘာလို့ခွေးဘဝတက်ကြီးတော့ဘာလို့သားသမီးတွေပေးတာကနဆွမ်းနာစားရတယ်မို့လားတကြီးတော့ဘာဘဝငယ်စဉ်တုန်းကလူလာပိုက်မှာအတကြီးတော့ဘေဘဝကောင်းဖျက်တန်းခဲ့တဲ့အနေထားပေါ့ပြောစရာရှိရလားရှိပါပါပြောစရာရှိရလားရှိပါပါကြောက်စရာမကောင်းဘူးလားဘဝဆိုတာကြောက်စရာကောင်းတယ်နော်ဘဝဆိုတာကြောက်စရာကောင်းတယ်ဘဝဆိုတာဖြစ်တာပြောတာဘဝဆိုတာဖြစ်တာဖြစ်တာကိုဘဝပေါ့ဖြစ်တာကိုဘဝပါဗျာ။ဩဖြစ်တာချင်းမှာတော့ပြက်တာလေ။သဘောပေါက်ကလား။ဖြစ်တာချင်းဖြစ်တာချင်း။သဘောပေါက်တယ်နော်။ဟုတ်ပြီ။အဲ့လိုဒီချင်းကိုရောလေးကတာဝတိမြူကနေပြီးတော့ထွက်ခွာပြီးတော့စောစောကတောကြောင်ရောက်သွားတယ်ပေါ့။ကိုကကိုရောလေးကတထေးသားလေးကတောကြောင်မှနေရနော်။အကန်တို့ကတော့ဧည့်သည်လေးရောက်လာတယ်ပေါ့။အရှင်မြတ်ဘယ်ကကြွလာတာတို့။တပည့်တော်တာဝတိမြူကကြွလာတာဗျာ။ဒီတော့ချင်းမြန်နေပါဦးဒင်းတော့မအောင်ဟောက်တော့တောက်ရည်လေးဖုံးပေးပါဦးတော့အဲ့ဝလို့တယ်ပေါ့ဟုတ်ပြီလူဆိုရင်ချင်းမြန်တော့ဝတိမကျော်လာမေးရအောင်မြတ်စွာဘုရားကနေကောင်းပါသလားမြတ်စွာဘုရားလေဟုတ်ပြီယဟန္တာမထေမြတ်ဒီရောနေကောင်းပါရလားလို့မေးတယ်ပေါ့ဘုရားကိုတရေရတယ်နော်ဘုရားကိုတရေရပါဘုရားပေးတယ်ကြီးရောတရေရပါဘုရားဟုတ်ကောဟုတ်ရလားဟုတ်ပါရဲ့ဗျာဟုတ်ပြီနောက်ကြတော့ဘုသူမေတို့သူမိဘတွေပေါ့ဘုသူမေတို့သူမိဘတွေပါဟုတ်ပြီတာဝတ်ထေမြို့ကလမ်းပြက်လမ်းမာတဲ့ဘာလမ်းမာလမ်းပြက်တဲ့လမ်းမာနေတဲ့ဘယ်လမ်းမာနော်ရထားလမ်းမဟုတ်ဘူးနော်ဘယ်လမ်းလမ်းပြက်လမ်းမာနေတဲ့မိမလာတဲ့ရက်ွက်ပေါ့ဘာရက်ွက်မီးမလာတဲ့ပျက်စီးနေတဲ့လမ်းမှနေတဲ့အမေဖေတွေပေါ့မှန်ရလားနေကောင်းရလားလို့မြေတော်အာဟုသောတတ္တဗုဒ္ဓေမာပု္ပ္ပ္ငါရှင်အဋ္ဌိတထေကြီးနဲ့တထေကတော်ကြီးအကြောင်းကိုမမေးပါနဲ့
ဝလက်တာတယ်ပေါ့အဲ့အကြောင်းတွေကိုမပြောကျင်ဘူးလေတတိဝါနေဘာဖြစ်နေလို့ဘာဖြစ်လို့တို့အဲ့တတိနဲ့တတိကတော်ကြီးကကတော့တို့မှာသားလေးတယောက်ရှိတဲ့အဲ့သားလေးကရမ်းမသွားလို့တယ်အခုတော့စီဝါတွေပြက်ပြီးတော့တောင်းစားနေရတဲ့ဘဝရောက်နေပြီအဲ့ဒီမိဘတွေတောင်းတရအောင်သူသားယဟန်ကလှုပ်တာတဲ့အခုတော့မသိပဲဟုတ်သူသားယဟန်ကဟုတ်ရဲ့လားအကြောင်းကိုတရားစစ်စစ်နော်အကြောင်းကိုတရားစစ်ရပါဗျာ။ဒါကလို့တာဟုတ်ရဲ့လားဟုတ်ပါဗျာ။အကြောင်းမကောင်းရဲ့လို့အကျိုးပေးမကောင်းတာအကြောင်းမကောင်းလို့မကောင်းပါဗျာ။အပရစေနာပြက်ခွဲတာပေါ့။ရှင်းတော့ကလှူတော့လှူရဲ။လူစက်မှလည်းစေနာရှိပါလေ။လှူပြီးတော့နောက်ပိုင်းကျမှဟိုးငါလှူလိုက်တာမှားသွားတယ်။သူ့မဲ့စားငါစိတ်တကလေးကိုဝှက်လိုက်ရင်ကောင်းသားပဲ။ပရစေနာပြက်ခွဲသွားပြီပေါ့။ဘရသေနာပြက်ွက်သွားရင်အတကြီးပါတော့သဘောပေါက်ကလားဘသူလုတ်ခဲ့တာတော့ကိုယ်တိုင်ရွေးရွေးရဲ့နောက်ကြောင်းလေးစဉ်းစားရင်ပေါ်တော့ပါတယ်ငယ်စတုန်းကဆင်းရဲတဲ့ပုံကူတွေတုန်းကပုပ္ပစေနာပြက်ွက်ခဲ့တာပဲငယ်စတုန်းကဆင်းရဲရင်ပါတော့ပုပ္ပစေနာငယ်စင်မှာပါလို့ဆင်းရတာသဘောပေါက်တယ်နော်ဘသူလုတ်ခဲ့တာတော့ကိုယ်တိုင်အမေတချို့ကြတော့ငယ်စဉ်မှလည်းဆင်းရဲတယ်၊ဒုလဘိုက်မှလည်းဆင်းရဲတယ်ပေါ့။အဲဒါပုဗ္ဗစေနာလည်းပဲပြက်ကွက်ခဲ့တယ်။မုံစစေနာလည်းအတကြီးမှချမ်းသာရင်ပြတ်စေနာကောင်းလို့ပဲပေါ့။ဒါဆိုရင်မိမိရဲ့ဘဝလေးကိုစေနာသုံးပါးပေတံလေးနဲ့တိုက်ကြည့်ပေါ့။မိမိရဲ့ဘဝပါလား။စေနာသုံးပါးပေတံလေးနဲ့အဖြေမှထွက်လာမှာပဲ။သဘောပေါက်တယ်နော်။နောက်ကြောင်းအခုတော့ဒီကိုယ်တော်ကသူသားမန်းလည်းမသိတော့ပြောတာပဲမို့လားသူသားလေးကရဟန်းကိုသွားလို့မိဘတွေမှာဆင်းရတာကြားတဲ့အကြောင်းလွဲနေတယ်ကြားတဲ့အကြောင်းလွဲနေပါဘူးသူကလောကအကြောင်းသွားရှာတာကိုကြားမှာကတရားအကြောင်းရှာမှာဘာကြောင့်တရားအကြောင်းရှာမှာဟုတ်ပြီအဲ့ဒါကိုတော့တခြားမထင်းတဲ့တပည့်တော်ရဲ့မိဘတွေတပည့်တော်ရဲ့ဟိုကိုတော့ကြောင့်မိဘတွေဆင်းရတာကိုဆိုတော့ဟောပူဆိုးသွားတာပေါ့မယနာဒေါတတဝဇဏံသုတ်တဝတကဘာဝေနာတန်ထာတုံအာတေကွန်တောအာတုပုန်နေဟိနိတိဟိဟောရိတုံအာရဝီအဲ့ဒီယန္တိရဲ့တကားလေးကြာရောဟောရိကထောက်တရားမရဘူးထောက်တရားမရပါဘူးမျက်ရည်ဝိုင်းလာတာတဲ့မျက်ရည်ဝိုင်းလာဟောယောဂီတို့ဘုန်းကြီးတို့ကမျက်ရည်အားကိုးတာကိုဘာကိုရပါမလားရပါပါဘုရားမျက်ရည်ကိုရင်ရပါမလားရပါပါဘုရားဟုတ်ပြီယောဂီတို့ဝိရိယတို့ဉာဏ်တို့အားကိုးရမှာမို့လားဝိရိယတို့ဉာဏ်တို့အားကိုးရမှာခုတော့ဘာကိုလဲမျက်ရည်ရပါဟုတ်ပြီချက်ကနေဆိုငိုရောချက်ကနေဆိုရင်ဟုတ်ပါဘုရားသဘောပေါက်ကလားငိုတော့ညည်လေရောလားညည်ပါဟုတ်ပြီဒီကိစ္စတွေကိုဒီဒုက္ခတွေကိုကျူးစားပြီးတော့ဉာဏ်ပညာနဲ့ဖြေရှင်းရမှာပဲပေါ့တပည့်မိတ်ရောက်ပြီးတော့တပည့်ရဲ့မိဘတွေပဲဖေယားလို့ပြောတော့ရွှေဆိုရင်တော့တပည့်ရောစိတ်မကောင်းဘူးခင်ဗျာတပည့်ရောကြောက်မိဘတွေဆင်းရာတဲ့သုံးသပ်မှုလွဲသွားပြီပေါ့တပည့်ရောကြောက်မိဘတွေဟုတ်ရလားဟုတ်ပါဘူးခင်ဗျာဒါကြောင့်အပရစေနာပြည့်ွက်ခဲ့လို့ပါစေနာအပရစေနာပြည့်ွက်ပါဘောပေါက်ကလားဟုတ်ပါဘူးအေးထားပါတော့ရွှေဆိုရင်တပည့်ရောဒီမှနေလို့ဖြစ်တော့ဘူးခင်ဗျာတဲ့ဒီเจ้าလေးကိုအရှင်ပြအပ်ခဲ့ပါတယ်တဲ့ဒီเจ้าလေးကိုအပ်ခဲ့ပါခင်ဗျာ။ဒါเจ้าလေးကိုအပ်ခဲ့တာပေါ့။အပ်ပြီးတော့ဘယ်ပြမှာလဲ။တာဝတိမျိုး။ဟုတ်ပြီဘုသူတိပြမှာလဲ။ဟုတ်ပြီတောကတောကနော်။ကြောက်စရာမကောင်းဘူးလား။မှန်ပါတယ်ခင်ဗျာ။ဟုတ်ပြီသွားတော့လမ်းကြတော့လမ်းနှစ်ခွတွေ့တယ်။တာဝတိမျိုးဇေတဝန်เจ้าကိုသွားတဲ့လမ်းကတလမ်းပေါ့။ဇေတဝန်เจ้าကိုမှန်ပါတယ်ခင်ဗျာ။တာဝတိမျိုးကိုသွားတဲ့လမ်းကလမ်းမတလားမလမ်းပါဘူးဟုတ်ပြီဇေတဝန်ကျောင်းသွားတဲ့လမ်းကတလမ်းတာဝတိမြို့ထဲသွားတဲ့လမ်းကမလမ်းပါဘူးဟိုရက်စင်းသားတယ်ငါဘယ်သူ့တီရင်သွားရမလဲမိဘတီရင်သွားရရင်ကောင်းမလားဖခင်တီရင်သွားရရင်ကောင်းပါလားဖခင်သွားတာကောင်းလားဖခင်ရင်သွားတာကောင်းပါလားရွှေတို့ကလည်းဒီကနေစကွားနေမြန်မာပြည်ပြန်တော့ဇေတဝန်ပြရင်သွားလားအေးရင်သွားလားအော်တို့ကြည့်ကြတယ်နော်ဖရားကိုတို့တော့ပါသဘောပေါက်ကြလားဟုတ်ပါဘူးအဲဒီစဉ်းစားတော့မိဘဆိုတာငါအကြာကြီးနေခဲ့တာ
นี่ว่าที่ยาวตัวเองอะลุงมุดขารีอะเมียอีเพื่อนที่ยาวกูมันเลยรู้นี่ว่าที่น้ำมาตัวเมย์เพื่อนที่วิเพื่อนยาวตัวเดียบยี่ดวงยาวตัวยาวตัวบีบอ่ะเนาะโอ้ยเดี๋ยวเพื่อนจะอุจจาระบีรอยาสายแบบของมันเดียห้องนี่เลยพารุนี่อะไรพอบีเช็ดตาดูดิอนุสานามิเบกุยมาตาปิตุนาโปติตุงเบกุยเชตตาเชตมิโรมาตาปิตุนามิวานาปาโรหาโปติตุงเชมุจิงาอนุสานามิงาพยาคมิเรยันนี่อะไรวิบากุลุจวิกองเนยันนี่อะไรวิบากุลุจวิกองเนยดาเชโรงาพยาตนาตะกุสิเกบุเรบอเนาะยันเนี่ยว่าได้ไปแล้วบงจีเลยปิสิปิสิจาริอาเมียจีนายตัวไอ้กูก็ชอบเลยเมียซาเบียตะบี้โดไปใส่ในปิสิกูตะบี้โดมีบาไปกินเนี่ยเบียมีบากูไปกินมาชอบโดเมียซาเบียมาตาปิโรเบกขุยตระมานี่เก็งวริหามาเมียก็มีบาไปกินสรงาเมียก็ไม่รู้ပြောออกมาโดนมีบาไปกินสรเมียซาเบียก็ไม่รู้ပြောออกมาโดนไอ้มีบาไปกินเนาะปิ้วเลยเบิกวินปิฎะเดจาบิเมมูลตุซะเดอตุจินนี่ตราเตยาเป็ดกั่วเยอภัตตินี่บ่ตราเตยาเป็ดกั่วตั้วเยกูเบิดตะดูอันนี้เพิ่นชื่อโกทับมาเนาะพุ่นนี่สิมาซ้ายะตอกเตยาไม่เปียวสิมุบเป้เตยาลาหลุเมบ่ไอ้หลุเดปุกกูเยชื่อมาพุ่นนี่อันนี้เนาะพุ่นนี่มีบะดิกูเป้ไล่เมบ่จินนับบะโหก็โหยล่ะโอ้งาเราเสียเราพุ่งไปกินเราหลุดนะกูเราตุ้มยาไปไล่ทานเนี่ยสุดาเดียเปียดตัวไหนเนาะสุดาเดียเปียดตัวเองบีเจพงศ์นี่มาอาบัดเดินอะไรบีเจพงศ์นี่มาเจ้าเสียมาเก่าหน้าเออบีได้เจ้ายี่จีได้กะดูเรื่องนี้พวกกูเรียกอะไรยี่จีได้ปะดูไล่มาเรากูเป็นสีมุกดอกหูเฮ้ยนะพงศ์ไปเนี่ยกูว่าตุ้มไปกินไปมาเบี้ยนี่ไปลุลุบอกูเนี่ยใส่ยังล่ะใส่ครับแต่ว่าใส่ใส่น่ะแค่ดาบมาเองลูดาไม่เป็ดตาล่ะบ่ลูดาลูดาลูเนี่ยดางาลูเนี่ยปิสิลาเปียนมีเดชิอ่ะดีอ่ะบ่าวงาลูเนี่ยเจ้าเสียไม่กล้าอูล่ะครับแล้วอย่ามาลูกินซินซ้าเนาะลูพี่หญิงนอกจ้องเปลี่ยนมาแล้วเนี่ยมาลูกินลูกพี่เห็นตบบ่เด้อเนาะเออพี่ซ้อซ้อมาลูกซ้อซ้อบ่ดาเลียวงาหลูซิบ่หลูซิหลูพี่เห็นโหเน้อดาเมียดาดีก็ไม่จ๋าอูเป็ดเป็ดตาซาหลูอ่ะเด้อหลูหลูอ่ะเป็ดเป็ดตาซาหลูออกมานี่ตวยดาเลยบ่ได้ไม่ชื่อเสียเนาะบ่ไม่ล่ะเป็ดเป็ดตาซาหลูอ่ะเด้อดาเนี่ยปัดไปแล้วบ่ามาโลภโทสะโมหะนี่ลงมาไม่ผิดเสียเนาะบ่เออพ่อนี่ก็ไอ้ไดนโนซินซ่าล่ะเว้ยมาหลูกินซินซ่าเด้อหลูพี่นอกจอกเราย้อมเปลี่ยนพี่เหรอเออเล่ไอ้ไอ้ตังกูจูไปนี่มาเว้ยเล่หิงซีว่าชาหิงเอ้อล่ะคักๆนี่หนอกชะนี่ไปนี่มาตูรงอ่ะบ่าวมาเปียมะตามะชินมะลิ้นหลุเกลุบ่อตูรงอ่ะมาเปียมะตามะชินมะลิ้นหลุเกลุมาหยังนะย่อยิโตตางยงวนาตองมาอะล่ะแฉะแฉะเนี่ยไปนี่มาไปมาเนาะมาหยังนะหลอกเสียลีนี่ขึ้นนี่มาเว้ยบ่อเอ้อล่ะอจองมอกชินเกลุอโจไปไม่ชินน่ะอาจารย์ไม่ชินหรอกตัวไม่ชินครับตบบอกกะล่ะครับอย่ากูรอเนี่ยมัสสาพระก็เจตนาโลยะหวนเนี่ยแหละมีบาดีโหลจี้ก้องมาดิลูกเตียฮ้อนี่ล่ะกูมาตุโพธกะตุฏฐานฮ้อล่ะป้อไอ้จะมาเตียนายนายเนี่ยโอ้ซ้อซ้อว่างาหลูถั่วไปแล้วมีบาดีทุกข์กันช่วยไม่รู้เนี่ยกูรอมัสสาพระก็ยะหวนเนี่ยแหละมีบากูလုံးကျွေးကောင်းတယ်သူခေါ်လိုက်တော့တရားရည်နာတော့စိတ်ချမ်းသာသွားတယ်ပေါ့ဆိုတော့ဆိုအိမ်သွားသွားရင်သူကလူထွက်တော့မှာအိမ်သွားသွားရင်လူကနေမိဘကိုလုံးကြီးမှာမလားဟုတ်ပြီယောဂီတို့ဒါစဉ်းစားတရားပေါ့နော်မိဘလုံးကြီးရတာပေါ့သူကိုယ်တိုင်သူတော်ကောင်းမနေ့စားမှာမလားဟုတ်ပြီအဲ့တော့ခုတော့လုံးကြီးကောင်းတယ်လို့ဆိုပြီးတော့ဖရာတိကတရားနာပြီးတော့တရားနာတဲ့ကျေးဇူးကြောင့်ယေဟံဘုရားနဲ့ဆက်ပြီးတော့နေခွင့်ရှိတယ်ပေါ့ဒါမိဘထံသွားတော့ဟုတ်ပြီမိဘစီကဘာမှမပါဘဲနဲ့သွားရင်တော့အဆင်မပြေဘူးဘာမှမပါဘဲနဲ့သွားရင်
อีบ้ามั้ยนะเดี๋ยวอีรู้เลยเว้ยเมมันเองเมมันเนี่ยค่ะมีบ้าดิเมมันเนี่ยค่ะบ่มามาบ่ไปเนี่ยตั้วเองเนาะอีบ้ามั้ยล่ะบาลีเว้ยตั้วช็อกโกแลตหรอล่ะช็อกโกแลตดิเว้ยตั้วเองมีบ้าดิอ่ะซ่าฟิจูดิผิดตะบ้อปอกกะล่ะตึบี้ไอ้ช็อกโกแลตก็นามมาจี้เนาะอเมริกันเปลี่ยนอะไรบ่ก็เลยช็อกโกแลตอังกฤษเปลี่ยนอะไรบ่ก็เลยစင်ဘွားပြန်လာတဲ့ပုဂ္ဂိုလ်လည်းပါတော့ဟောချောကလေးတွေစားတော့မိဘတွေပါတော့သီယိုယောဂတွေဘုန်းကြီးကိုယ်တိုင်ဘုန်းကြီးသုဝနာမှာဟောနေတယ်အကြံဘွဲဝါကျွတ်တဲ့ဘွဲဟောတာပေါ့ဟောရတဲ့ကမိုင်းတယောက်ကသူကချောကလေးတော့ကြိုက်တာဟုတ်အဲ့တော့ချောကလေးကလာလူတယ်ချောကလေးလူတော့သူတရားနာဆိုတခုခုစားစားစားနောက်အဲ့နောက်ရကြတော့အောင်မသူသမီးကချောကလေးစားပြီးတော့ဆင်းရတော့တယ်အခုမှရေရထုတ်လာတာတည်းစပြက်တီးဖုံးပေးပါဦးခင်ဗျာဟာခဲ့ပြီသောသောကစပြက်တီးသောသောကချောလက်စားတယ်အခုစပြက်တီးအဲအာနာပါဏာနဲ့စားလိုက်တာပေါ့စားလဲစားရောအတန်ကတ်သွားပြီးတော့အတန်မရတော့အဲကြောင့်အာနာတိုင်းမကောင်းဘူးနော်အာနာတိုင်းကောင်းမှာမလားကောင်းပါဘူးခင်ဗျာဒါရင်ဘုန်းကြီးကတော့ခက်တာပေါ့နော်ရှိရလူတကြစားပြီးငါလူတကြတော့မခက်ဘူးလားဘုန်းကြီးကခက်ဆုံးမယ်နော်အဲ့ဒါနာမထွက်တဲ့ခါကျတော့ဘုန်းကြီးတပည့်လေးခေါ်ပြီးတော့တရားဟောတယ်လေးရက်လောက်ခိုင်းရတယ်။အဲ့ဒီတော့ရောရောနဲ့အနာကြီးလေးနဲ့မထွက်ဘူးပေါ့။အဲ့တော့ရောရောစပြက်သီးနဲ့ချောကလေးကတော့ပါတော့။ဒီရပြန်သွားရင်မိဘကိုပါတော့။မလုံးနဲ့တော့။သဘောပေါက်တယ်နော်။တပည့်အဲ့ဒါနဲ့ကိုရောလေးကမိဘထံနဲ့ဘာမှမပါဘဲနဲ့သွားရင်တော့မဖြစ်ဘူးလို့ဆိုပြီးတော့သူကဆုံးခံသွားရဲ့ရာကူဆွမ်းတယ်အထာနော်ရာကူဆွမ်းပါဗျာရာကူကစံပြုတ်ပြောတာနော်စံပြုတ်ကိုဘာလို့ခေါ်လဲရာကူရဲ့ဟုတ်ပြီယူသွားပြီရောသွားပြီတဲ့မိဘနှစ်ပါးရဲ့စိတ်မှသွားပြီတော့ဆွမ်းရတဲ့ပေါ့ဘာရတဲ့ဟုတ်ပြီကမကြီးကသိတယ်ရဟန်းတစ်ပါးတော့ဆုံးခံကြွလာပြီငါတို့အိမ်ငါတို့စိတ်မှဆွမ်းရနေတယ်အခြေနှုံးကတော့ငါချမ်းသာတော့ငါတော့လောင်းနိုင်ပါတယ်သေနာတရားတွေရရှိပါတရားတွေလည်းပြည့်စုံပါတယ်လောင်းလူခဲ့ပါတယ်ခုတော့လူ့ဘုရားကတော့လူ့ဘုရားတော့လူ့ဘုအတာထားကိုယ်တိုင်တော်စားဘုရားရှိပါဘုရားဟုတ်ပြီသူရင်နဲ့သေနာရှိရဲ့နော်သူရင်နဲ့သေနာရှိပါဘုရားတရားတရားရှိပါဘုရားပစ္စည်းမရှိဘူးပြည့်စုံရင်အလူဒါနမြောက်ဖို့ဆိုတာကသူရင်နဲ့သေနာလည်းရှိရမယ်လူတရားပစ္စည်းကလည်းရှိပါဘုရားအလူခံပုဂ္ဂိုလ်ကလည်းရှိပါဘုရားသုံးမျိုးစုံမှအလူမြောက်မှာမယနာလူရင်နဲ့စေနာကြည့်ရလူရပြည့်စစ်ကြည့်ရလူကံဘုတ်ကိုကြည့်ရင်လူလို့ရပါမလားရပါပါဗျာသုံးမျိုးစုံမှာသုံးမျိုးစုံမှာသဘောပေါက်တယ်နော်ဒါကြောင့်ယောဂီတို့ဒါအရေးကြီးပါတယ်အဲ့တော့အကြောင်းစုံတို့လူထားပေါ့လူရာဒီကုံနာမဟုတ်ဘူးလူရာဒီကုံနာပါပါရလိုက်တာနော်လူလေရလေလူလေရပါပါဗျာယုံကြည်လားဘုန်းကြီးကတော့လက်ပြယုံကြည်တယ်ဘုန်းကြီးကတော့လက်ပြယုံကြည်ပါဘုန်းကြီးဟုတ်ကြီးဟုတ်ကျောင်းနေဆောက်ဆောက်လူတယ်ပေါ့ဘုန်းကြီးကရတဲ့ဓမ္မပူဇာကိုကားဝယ်မသိပါဘူးကျောင်းနေဆောက်လူတာမနေတော့ဓမ္မယုံကြည်ယောဂီဆောင်ကြီးဘုန်းသားဆောင်ကြီးဆောက်လူတာပေါ့နော်ဆောက်တော့ဘုန်းကြီးမောင်မယောဂီဟိတတခုရှိတယ်ပုဂ္ဂိုလ်မှတခုရှိတယ်ရောင်မှအဲ့တော့ဘုန်းကြီးဟိတပုဂ္ဂိုလ်ပေါ့နော်ကျောင်းပေါ့ဟုတ်ပြီနောက်ခုမန္တလေးမှတခုရှိတယ်အဲ့တော့ရှိတော့နောက်တစ်ခုလည်းပဲတွန်တိဘက်ကတခုလေတာတခုလှူတယ်လက်မခံသေးဘူးဖန်ဘက်ကတခုလှူတယ်လက်မခံသေးဘူးပေါ့ကိုရင်းကဆက်ဆက်ပြောတော့ရှင်ပြရရမှာပေါ့တဲ့ကြောင်းနေဆောက်လုံးနေတာဟုတ်တယ်ကြောင်းနေကြောင်းရတာပဲပေါ့ကြောင်းဆောက်လှူတော့ပါတော့ဒါကြောင့်လှူလေရလေလှူလေရပါဗျာတခုတော့ရှိရဲ့နော်စိတ်မပတာဘာနဲ့မလှူနဲ့စိတ်မပတာဘာနဲ့စရာတရားမရှိပဲနဲ့သေနာမပါပဲနဲ့တော်ပေါက်တယ်နော်ဟုတ်ပြီစေနာရှိသရာတရားရှိလူပေါ့ဟုတ်ပြီအခုတော့အခြေကြီးတတိတော်ကြီးတုန်းကတော့လူနိုင်နေအခုတော့စင်းရတာလူနိုင်မို့လားအဲ့တော့အတိတ်သရဗန်းနေလျှောက်တယ်ပေါ့အတိတ်သရကတော်စွမ်းမှာဖရာဘာလို့ကတော်စွမ်းမှာဟုတ်ပြီအဲ့ဒါကတော်စွမ်းမှာဆိုတာကတော့သူကခြားဖြတ်ပြောတဲ့စကားပဲတပည့်တော်တို့အိမ်ကိုကြော်ပြီးတော့ကြွားသားမှာဖရာတဲ့တပည့်တော်အိမ်ကိုအဲ့ဒါကိုကတော်သားမှာဗျာအဲ့ဒါရှောက်လေကိုတော်လေးကရံမြရံနောက်တော့ထရှောက်လေ
ยามมียามนี่ตรงมาชอบเลยยามมียามนี่รอเฮ้ยตู้อ่ะมีบ้าดีอ่ะตู้ตายามก็ไม่มีล่ะพลอกกว่าเสร็จเนี่ยเออดกายอ่ะตู้อมยศมีก็บอกเลยตู้ตาลีเมียนผิดนี่ย่อล่ะตู้ตาลีเมียนตั้วจีตามาโอ้นูโซรมีกินเด็ดไม่อ่ะนั่นตั้วจีรอตามันเนี่ยติย่อฉิรุบไปบ่มูราเว้ยฉิรุบไปรอတော်ရီတော့မငိုးဘူးလားငိုးတယ်မိခင်ရဲ့မေတ္တာပေါ့ဖာရဲ့မေတ္တာမိခင်ရဲ့မေတ္တာဒါကြောင့်ဒီတန်းကြီးကတော့သာသမီတွေတဲ့မိဘတွေရဲ့မိဘတွေဆိုတာတဲ့မိဘရဲ့လက်နှစ်ဘက်ကသာသမီတွေအိတ်ဆရာပက်ခက်ကလေးလိုပဲပေါ့ဖာလေးတို့မိဘရဲ့လက်နှစ်ဘက်ကလောကပက်ခက်တဲ့စိတ်ပက်ခက်တဲ့တန်ဖိုးရှိတယ်နော်စိတ်ပက်ခက်တဲ့စိတ်ပက်ခက်တဲ့အိတ်နေနေရောချင်းကဲ့ဟုတ်မှာဟုတ်ဒီဘက်လည်းပေါ့အဲ့နေတော့ချင်းရတော့အမေက6မှာပဲပေါ့မှန်ရလားမိဘလည်းနှစ်ဘက်ဒီပခက်နဲ့တူတယ်ပေါ့မိဘလည်းနှစ်ဘက်ဒီပခက်နဲ့မတူလားမိဘရင်ကတော့စောင်းနေရခွန်းတောင်လေးပေါ့စောင်းနဲ့မတူလားရင်ခွင်ကစောင်းနဲ့အမေဆိုထားတဲ့တွေ့တွေကတော့အခုတည်းရောမယိုးသေးပါဘူးမိဘတွေကသာသမီကိုငွေတရောင်ချွတ်တယ်မလားလူကလေးရဲ့ไอ้เจินดาพอเพียงสิอ่ะเปียมาล่ะลูกเลี้ยงงูอ๋อยาซะไปเลยกระหม่อมไอ้ทีนี้ยู้เหรอล่ะยู้ครับมีบ้าดิซุนได้แต่ทะจินอ่ะไม่ยู้เนาะอเมียดันตึกลืนพี่ก็ซ้ําติดนี่ได้มุล่ะตาตะมี้ดิอ้าชินะไปมุล่ะถ้าจ้ามีบ้ายิงงูเนี่ยได้ย่าดาดีอันเดเกินเนป้อไม่เกินมุล่ะเกินครับหุบดีအဖေတဲ့ကိုအမေရဲ့တကားပို့ပြီးတော့အမေအာသာသာကဘာမှမပူရနဲ့ဘာမှမပူရနဲ့ဆိုရင်ကြီးတော့အမေပြောတဲ့စကားတွေကအားစေးတွေပဲပါတယ်လို့အားစေးတွေပါသားသမီးကိုနှစ်သိမ့်တယ်မို့လားအားတွေတက်လာအောင်လုပ်တယ်မို့လားဆရာအခုကြတော့သားကသားကိုလည်းတိမန်သားမန်းလည်းသိရောစိတ်ဆုံးထပ်ပြီးတော့ပါတော့ငိုတော့သူ့အမျိုးသားနှမ်းပြီးတော့မခေါ်ဘူးလားဟုတ်ပြီဒါဒုသားလေးဒါကြည့်ပါဦးနော်ဘုရားဖေရလည်းစလုံးဖက်ပြီးတော့ပါတော့ငိုတာပဲအမေတို့ဖေတို့မငိုနဲ့မငိုနဲ့သားပြန်လာပြီပေါ့ဖေတို့မေတို့ပါတော့သားပြန်လာပြီအမေတို့ဖေတို့စာရေးဝေရင်နေကြီးဘာမှမပူနဲ့ပေါ့မှန်ရလားအမေတို့ဖေတို့အစာရေးတပြတ်ပြီးတော့သေတဲ့အနေထားကိုဘယ်နည်းနဲ့မှဒီပါတိဒီသားရင်ရွှေမြင့်မှုပြောတာပဲဒီဘက်ဒီသွားရင်ရွှေမြင့်မို့မပြောဘူးလားအဲယောဂီတို့မြန်မာနိုင်ငံကိုကြီးမြန်မာနိုင်ငံမှာတောင်တွေအများကြီးရှိကြီးလည်းမတွေ့ဘူးရွှေလည်းမတွေ့ဘူးစိတ်လည်းမတွေ့တဲ့တောင်ကတော့ဘာမှပြဿနာမရှိဘူးရှိရလားရှိပါဘူးကြီးထွက်ရင်အဲဒီတောင်ပြိုတော့မှာပဲရွှေထွက်ရင်လည်းမပြောဘူးလားဟိုမောဘက်မှာမဖြစ်လေဘရောင်းတောင်ကြီးတယ်မို့ရွှေဘထွက်တဲ့ကြည့်တယ်မကဘူးရှိတဲ့တော့မဖြစ်သွားဘူးပြူသွားတာအဲကြောင့်ရှင်မြင့်မို့မိဘပြောတာနော်သဘောပေါက်ကြလားမိဘဒီဘာနဲ့တူတော့ဩတကယ်တော့တန်မီးကဟောဒီဟန်တော်လေးကနေပြီးတော့ဆုံးခံမကြွေးရင်မိဘမယ်ပါတော့တေတော့မှာတေရင်ပါတော့ရှင်မြင့်မို့ကြီးပြူကြတာရှင်မြင့်မို့ကြီးပြူကြတာသဘောပေါက်ကလားဘာကြီးပြောကြတာရွှေမြင့်မို့ပြောတာရွှေမြင့်မို့လည်းပဲရွှေမြင့်မို့မရှိရလားရှိပါရဲ့ဗျာအမေပဲရှိရမလားရှိပါရဲ့ပြီးတော့ပြီးရလားပြီးပါရဲ့အကုန်မပြောအကုန်မပြောဘူးပြီးတော့ပြီးရလားပြီးတော့ကျွေးရလားပြီးပါရဲ့ဗျာဒါဆိုရင်ရွှေရွှေစဉ်းစားကြည့်ပါဦးရွှေရွှေတို့ပေးထားတဲ့ပိုက်ဆံနဲ့အမေဖေးပေးတဲ့ပိုက်ဆံခင်ဗျားကများနေရိုးရိုးကျွေးတဲ့ထမင်းနဲ့အမေပဲကျွေးထမင်းနဲ့ဗထမင်းနဲ့ကများတယ်အမေပဲစကားတဲ့ဝတ်ဝတ်စုံနေနဲ့ရိုးရိုးပဲတဲ့ဝတ်စုံပဲဝတ်စုံကများတယ်အမေပဲများပါဘာပါခြေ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 ပါမခြေခြင်းလဲဒီသဘောပေါက်ကလားအဲစဉ်းစားလို့မရဘူးပေါ့နော်ဒါကလေးကြတော့မိဘကျေသူသိဖို့ဆိုတာတမန်ကဆံကနဲ့မလွယ်ပါဘူးမိမိကိုယ်တိုင်သာသမီရပြီဆိုမှမိဘကျေးဇူးကိုသိတာမှန်ရလား
ကုသသမီးကကျတော့မချစ်ဘူးလားချစ်ပါတယ်ဟုတ်အဲ့ဒီကြမှာဩငါမိမိလေငါ့ကိုချစ်မှာပဲဆိုတဲ့ကိုချင်းစာနာတဲ့စိတ်ကလေးမှန်ရလားအဲ့လိုမဟုတ်ရင်အပြည့်ကမသိနိုင်ဘူးပေါ့အဲ့ဘုန်းကြီးတို့ကိုယ်တိုင်လည်းပဲဘုန်းကြီးတို့အနေနဲ့တပည့်အနေနဲ့ကျင်လည်ဘူးတဲ့ဆရာအနေနဲ့လည်းကျင်လည်ဘူးတော့ကြတော့ဘုန်းကြီးတို့ငယ်စဉ်တုန်းကဆရာသမားတွေကဆုံးမလေးစာရီရအောင်ကြည့်ဘလို့လို့ညာလို့လို့ပေါ်လေဒါကြချုပ်ချယ်တယ်ထင်ထင်နေတာချုပ်ချယ်တယ်ထင်ထင်တာပဲပေါ့နော်အဲ့ဒါကိုယ်တိုင်ဆရာဘုရားဖြစ်တဲ့ခါကျတော့ငါတပည့်လေးတက်ပါသေးတော်ပါသေးထူးချွန်ပါသေးလိမ့်ပါပါသေးအန္တရာယ်မရှိပါသေးတဲ့ဆိုတဲ့စိတ်တွေဝင်လာတာမလားအဲ့ဒီကြမှာဘဝကပြည့်စုံသွားတာလူငယ်လည်းလှုပ်ခွာမယ်လူကြီးလည်းလှုပ်ခွာတယ်တပည့်လည်းလှုပ်ခွာမယ်ဆရာလည်းလှုပ်ခွာတယ်အဲ့ဒါဆိုရင်ပါတော့ဘဝကတဖက်တမကြတော့ဘူးနော်သဘောပေါက်ကြလားအဲ့လိုမို့ရင်ဩငါတို့တော့ဆရာသမားငါတို့ကိုနှိပ်ကွတယ်ဖိနှိပ်တယ်ယူထင်တာမို့လားဘယ်လိုလဲတော်သေးခြင်းနာတက်စေခြင်းနာမို့လားဟုတ်ပြီဘုန်းကြီးလည်းပဲအဲ့လိုပဲဘုန်းကြီးတပည့်တွေကိုဘုန်းကြီးရမကြီးတယောက်ကပြောတယ်ခုတော့မရှိတော့သေးသွားပြီဘုန်းကြီးမှာစာအုပ်တည်ကြီးတယ်စာအုပ်ထုတ်တယ်တိတ်ကွေထုတ်ကြတော့ဆရာတော်အဲ့ဒီတိတ်ကွေတီရောစာအုပ်တီရောဆရာတော်ကြိုက်တာတဲ့အဲ့ရရမွေကြီးကိုငိုက်ထားရမယ်တဲ့။ရမိုက်ကျော်ကပြောတာပေါ့။ဒီကောင်ကြီးအဲ့လိုမဖြစ်ဘူး။ဆရာသမားပဲပြည့်စုံပြီးတော့တပည့်တွေမပြည့်စုံလို့မဖြစ်ဘူးလို့။မှန်ရလား။ဟုတ်ပြီ။ကိုပြည့်စုံရင်တပည့်တွေလည်းပြည့်စုံပါပါ။ဟုတ်ပြီ။အဲ့လိုပြောတာတော့ကဲ။ तू ကသူရောင်းမယ်လေရယူ။ဘုန်းကြီးစာအုပ်တွေထုတ်တာဒါစာအုပ်တွေရှိတာပေါ့နော်။14ဦးလောက်ရှိတာပေါ့။အဲ့တပည့်တွေက तू ကသူရောင်း तू ကသူရယူပဲ။အဲတရားဟောတဲ့တိတ်ဝေတွေက तू ကသူရောင်း तू ကသူယူပေါ့။အဲ့တော့ကိုယ်ရာချမ်းသာပြီးတော့တပည့်ကဆင်းရဲနေတဘာဝကြပါဗျာကြပါမလားကြပါဘုရားရှင်မိဘကချမ်းသာနေပြီးတော့သားသမီးကဆင်းရဲနေလေတဘာဝမိဘလည်းချမ်းသာတယ်သားသမီးလည်းညတ်တောင်းလို့ရမှာနော်ဘာလို့ရမှာလို့စိတ်ထားလေးရေးကြည့်တာပေါ့ဘာရေးကြည့်လို့တဘာပေါက်တယ်နော်ဟုတ်ပြီမိဘကြီးကတော့တော်တော်ညံ့ရတယ်တကယ်လို့ရှိရင်သားသမီးပေးတာကျွေးတာကိုသိမယူခြင်းဘူးမစားခြင်းဘူး तू ကတာပေးခြင်းတာ तू ကတာသာသမီပေးတာကိုမယူခြင်းဘူးမှန်ရလားသာသမီကျွေးတာကိုမစားခြင်းဘူးဟုတ်ကောဟုတ်ရလားဟုတ်ကောဟုတ်ရလားဟုတ်ပြီဒါကြောင့်ဘုန်းကြီးတပည့်တွေကိုဘုန်းကြီးကပွဲတွေချပေးတယ်တရားပွဲတွေချပေးတယ်သွားဟောခொနည်းစကံသွားဟောလိုက်ကျေးလာရဲ့မင်းတို့အဆင်ပြေခဲ့လားအဆင်ပြေတယ်ပြီးပါပြီအဲ့တော့မင်းတို့ဘယ်လောက်ရခဲ့သလဲတခါမှမမေးကောင်းရခဲ့တယ်တခါမှမင်းပါဘုရားသူပြီးအဲ့ဒါဘုန်းကြီးတို့ဖြောင်းဝမက်ကကိုတော့ကဘုန်းကြီးတွေပဲဥတ္တမရဖြောင်းပုံသားကိုသူ့ကိုမေးတယ်တဲ့မင်းတို့ကျန်တဲ့ဘုန်းကြီးတွေကတဲ့ပြန်လာရင်သူ့ကိုအားရအဲ့ဒီမှာသူခွဲပြီးတာမင်းကဘယ်လောက်ပဲယူဒီလိုပေးတာကိုတော့ဘုန်းကြီးကဘယ်လိုတော့လဲတပည့်တော်ဘုန်းကြီးကမင်းဘယ်လောက်ရတော့မေးတော့မမေးဘူးလေမေးတော့မင်းပါဘုရားသူပြီးလို့တင်မလို့တင်လို့ပြောတင်ပါဘုရားသူပြီးကိုသွားဟောရမှာမဟုတ်တော့တပည့်သွားဟောရမှာလားဒါကြောင့်ခွေးတို့မြတ်မြတ်တရားဖြစ်ဖို့လိုတယ်နော်ပါတော့မြတ်မြတ်တရားဖြစ်ဖို့ပါဗျာသဘောပေါက်တယ်နော်ဟုတ်ပြီခုတော့ယေဟန်တော်ဒီကမိဘတွေဒီနေ့အစားပြီးတော့ဘာမှမစိုးရိမ်နေနဲ့နှာကိုယ်တိုင်းလုံခြုံကြွေးပါမယ်ဆုံးခံကြွေးပါနော်ဆုံးခံကြွေးတော့တခါကျတော့မိဘနှစ်ပါးကြွေးပြီးတော့ဆုံးခံမရှိတော့နောက်တစ်ခေါက်သွားပြီးဆုံးခံတာတဲ့ဟုတ်ပြီသူကြည့်တဲ့သင်္ကန်းလေးတွေကိုမိဘတွေကိုအင်ဂျီတွေပါချုပ်ပေးဒီကဟောင်းနာနာလေးဝင်းဝင်းဝင်းနဲ့တခါကျတော့ဆုံးမစားရဘူးတဲ့အမေဖေကျွေးနေလို့တဲ့ဘာကျွေးနေလို့မေဖေကျွေးပါညီရနေဆုံးစားရလားအမေဖေကျွေးမှကြံတဲ့အကျွင်းကြံစားရမို့လားဘဝတဝနဲ့ပေါ့မိဘကိုလုတ်ခဲကျွေးနေတာပဲမိဘကိုရေဥစားနေတာနော်ဘာဆိုလို့ပြင်းမြင့်မို့မိဘနှမသေးမှဆိုလို့မိဘနှမဘာပေါက်ကလားရွေးကြူအဲ့လိုလုံးနိုင်မှာသွားပြီမင်းမိရတော့မှားသွားမင်းမိရတော့ဟုတ်ပြီအဲ့လိုနဲ့ကျင်းလဲကျင်းလဲနေရန်ဒီကနေသူ့ရဲ့ခန္ဓာကိုယ်ကနေပြီးတော့ပိန်ချုံလာတဲ့အခါအသားရရလည်းပဲနော်အသားလူတစ်ဖက်တစ်ခြားလူကပိန်ချုံလာတာကိုမိဘရေခတ်ပေးရတာနဲ့ရေချိုးပေးရတာနဲ့သုံးခံသွားရတာနဲ့မို့လားကိုယ်စားချုပ်ပေးရတာနဲ့ကိုယ်တော်လေးအမြဲလုပ်ပြီးရတယ်မို့လားဒီဟန်နေမိတော့ငါရှင်နဲ့မင်းခန္ဓာကိုယ်ကြီးကငါကသာတော့ငါမင်းရဲ့ခန္ဓာကိုယ်ဟောသူလှလာပါပါပဲခုဘလို့ဖြစ်နေတာတော့ကြမ်းမရေကောင်းရလား
อ่าทีนี้ก็เจ้ามาอีกก็มาเลยทีนี้တော့มาတော့ปริโภราတော့ရှိတယ်ဟုတ်တယ်နော်ပါဘာปริโภราလဲတပည့်တော့မိဘနှစ်ဘက်ကဆင်းရဲနေတာအချိန်တုန်းကတတိယပေါ့ကိုဆင်းရဲနေတာမိဘနှစ်ဘက်တပည့်ကလောကကျွေးမွေးနေရတာတဲ့ဒါကြောင့်တပည့်တော့မိဘတွေကျွေးပြီးမှအကျွင့်ကြံစားတော့တပည့်ရောစားရတဲ့ရရှိတယ်မစားရတဲ့ရလဲဒီလိုဖြစ်နေတာလို့ဆိုတော့ကိုရောတဲ့ကိုယ်အဲ့လိုကျွေးရင်တဲ့သူတဲ့ပုဂ္ဂိုလ်တွေသာတရားပြတ်သွားရင်ရှင်ဘုရားအဘတ်တက်မှာပေါ့ကွာရှင်ဘုရားအဘတ်တက်အပြစ်ရှိတာပြောတာနော်အဲ့လိုလေပြောလိုက်ရောကိုတော်မြိတ်တွေကြဟိုငါမှာအပြစ်ရှိတဲ့အပြစ်ရှိဆိုစိတ်ဆင်းရဲသွားတာပေါ့အဲ့ဒါနဲ့မင်းရဟိုတော်ကြီးကဘုရားသွားလျှောက်တယ်မြတ်စွာဘုရားဤဟန်တပါးကဆွမ်းခံပြီးတော့မိဘတွေကျွေးနေတာလေဘုရားဘာကြောင့်တော့မြတ်စွာဘုရားခေါ်ခဲ့မြတ်စွာဘုရားပါတော့ဟုတ်ပြီဟိုရောက်တော့မေးတယ်မင်းဟုတ်ရလားလို့မှန်လာပါဗျာတပည့်တော်မိပါတွေကိုဆွမ်းခံကြွေတာကတော့တပည့်တော်မိပါနှစ်ပါးဆက်လက်ပြီးအသက်ရှင်နေဖို့အတွက်ဆွမ်းခံဟုတ်ပြီတပည့်တော်ဆွမ်းခံမကြွေမိပါနှစ်ပါးကဘာလို့ဟုတ်ပြီတေပြင်းမို့ကြီးဘာလို့ပြင်းမို့ပြိုမာဆိုးလို့တွေးရတာပါဗျာပြင်းမို့ပြိုမာဆိုးပြိုမာဆိုးလို့ညစာပြာတာရုခေါ်တဲ့ပါခေါ်တယ်ညစာပြအမြဲတမ်းသာဓုမခေါ်ဘူးခေါ်ရလားသာဓုခေါ်ပြီးရတော့ညစာပြကနေပြီးတော့ဘိကဝေမာတပိတုနာပောတနာနာမပါဏိတနာဝန်သောဘိကဝေ चित्त ာ चित्त မိပေါင်းတို့မာတပိတုနာမိဘနှပါတို့ဟာပောတနာလောကိုင်းကျွေးမွေးခြင်းသည်ပါဏိတနာပညာရှိတို့ရဲ့ဝန်တော်လုပ်ငန်းစင်ပါပဲပညာရှိတွေပါလို့လုပ်ငန်းစင်ပါဗျာဒီဘာတွေကိုလောကကျွေးမွေးတာဒီပညာရှိတွေလုပ်ငန်းစင်ပါဗျာလူမဲ့တွေကလုပ်ငန်းစင်မဟုတ်ဘူးနော်ခြေသားငါဖះလျှောက်တဲ့လမ်းလျှောက်နေတာကိုတဲ့ဖះဘယ်လိုပြောလို့ငါဖះလျှောက်တဲ့လမ်းလျှောက်နေဟုတ်ပြီမြတ်စွာဘုရားကလည်းအဲ့ဒါနဲ့သူကြောင်းလေးပြန်ဟောတယ်ပေါ့သူဝနာတာမဇတ်တော်ပေါ့ဘာဇတ်တော်ကြားဘူးတယ်မလားဟုတ်ပြီအဲ့သတ္တကြီးဟောရည်တော့တဏှာကြီးလုံးမကောက်ကြအောင်ပါမှန်ရလားအဲ့သူတိုင်းဟောပြီးရဲ့နောက်သူ့အနာတမကဒုက္ကူလနဲ့ပါရိကာတဲ့ဒုက္ကူလနဲ့ပါရိကာပါဗျာဒုက္ကူလဆိုတာကသူ့ရဲ့ဖေနာမယ်ပေါ့ပါရိကာကအမေနာမယ်ပေါ့ဒီပုဂ္ဂိုလ်ကလူညနေမဟုတ်ဘူးသူကဗြဟ္မပြရလာတာတဲ့ပြရလားဗြဟ္မပြရလာပြီးတော့ခုကလူ့ဘဝကြတော့တန်90ရဲ့ဝန်းထဲမှာဝင်သားရတာပေါ့နှစ်ယောက်လုံးတန်90ရဲ့ဝမ်းထဲမှာတန်90ရဲ့သတ္တိဖြစ်ပေမဲ့ငါးရပါးမတက်ဘူးလေတက်ရလားဘယ်ဘဝလာတာဟိုကံဆိုတာကြောက်เสียရပဲကံဆိုတာကြောက်เสียရပါကံမြင့်မြင့်နေပေါ့ကံမြင့်ကံနေရင်နေနေတော့ကံမြင့်ကံနေရင်ဟုတ်ပြီရုပ်တော်တူပိပါတွေကနေပြီးတော့ဒီနှစ်ယောက်ကိုဆက်တဲ့ပြီးတော့အိမ်တော်ချတဲ့ခိုင်ကြတော့ဒုက္ခလာရေးတယ်တဲ့အဲ့ဒီမင်းငါတော့အိမ်တော်မပြုရင်မှုတဲ့ငါတော့အိမ်တော်ပြည့်စံတာမရှိဘူးတဲ့စာပေးလိုက်တယ်ပေါ့မျိုးမြင့်လိုက်ပြန်ကျမလားအိမ်တော်မပြုရင်မှုတဲ့မှန်ရလားဘေကလာလို့တော့ပြန်ပါပါကျမပြီကလာပါအဲ့ဒါနဲ့မိဘတွေကတိပေးစားလိုက်ခါကျတော့အိမ်တော်ကျူလာတာပေါ့နော်အိမ်တော်ပြုပေးမယ်သူကတော့တကယ်သူတော်စင်လိုပဲနေတယ်တဲ့သူတော်စင်လိုပဲနေတယ်မို့လားဟုတ်ပြီအောင်းဟောစရာမကောင်းဘူးလားအဲတန်ကားတွေမတက်ဖင်းနေတောထွဲပြီးရသေးဝပြီးတော့နေတဲ့ခါကျတော့တချင်ကြတော့သကြမင်းကဒီပုဂ္ဂိုလ်တွေကမျက်စိကွယ်မှာကွယ်ရင်သာသမီမရှိရင်တစ်ခွက်ရောက်လိမ့်မယ်လို့ဆိုသကြမင်းကြီးကပြောဆိုရင်ဒုက္ခလာပါရိကာရဲ့နော်သူရဲ့ချက်ကိုလက်လေးနဲ့တွားပြီးတော့ကင်မှာသွန်းတက်လိုက်ပါသွန်းတက်တာမှာမွေးလာတယ်မဟုတ်လားသူဝနာတာမသူရဲ့လို့သူပြီမျက်စိကွယ်သွားတဲ့မိဘတွေကသူ့နာတာမလုံးဝကျွေးမွေးတယ်မဟုတ်လားအဲ့ဇတ်တော်ဟောပြီးဇတ်တော်ပေါင်းတယ်ပေါ့။ဘာပေါင်းလဲ။ဇတ်တော်ပေါင်းပြီးသစ္စာတရားဟောတယ်ပေါ့။ဘာတရားဟောလဲ။သစ္စာတရားဟောပါတယ်ခင်ဗျာ။ယဟန်တော်လေးစိတ်သက်သာရသွားအောင်လို့ဟောတာနော်။ယဟန်တော်လေးစိတ်တရားရှင်လန်းပြီးတော့မြတ်စွာဘုရားလည်းငါတို့လွတ်ကျွေးရတာပဲလို့ဝမ်းမြောက်ဝမ်းသာဖြစ်သွားတော့ပင်ကိုယ်စိတ်ကလေးပေါ့။ချူစင်တဲ့စိတ်ကလေးပေါ့။အဲ့ဒီကကြာမှမြတ်စွာဘုရားကသစ္စာတရားဟောတယ်။ဘာတရားဟောလဲ။သစ္စာတရားဘယ်မှာရှိသစ္စာတရားဘယ်မှာရှိသစ္စာတည်ခြင်းအစာဥပ္ပယမှာလားခန္ဓာကြီးမှာလားခန္ဓာကြီးမှာပါဗျာ
ဘိသာတိရေစာဥဖယမလားခန္ဓာကြီးရမလားခန္ဓာကြီးရပါပါဘုရားမြင်ခန္ဓာထဲမှာရှာရင်လည်းသစ္စာတွေ့နိုင်တယ်ပေါ့မှန်ပါပါအဲ့တော့တတိဝိရိယပညာဆိုတာသစ္စာရှာတဲ့ကရိယာလေးတွေပေါ့မှန်ပါပါတတိဝိရိယပညာသည်သစ္စာရှာတဲ့ကရိယာပါစေကုနိုင်ငံမှာရှိလားစေကုနိုင်ငံမှာရှိလားရှိပါရဲ့ဗျာညမနိုင်ငံမှာရှိတယ်ညမနိုင်ငံမှာရှိဘူးလားသစ္စာတရားရှာရပါတော့ပစ္စည်းကရိယာတွေမို့လားတတိယဝိရိယရဲ့ပညာရဲ့ညမနိုင်ငံမှာမရှိဘူးလားညမနိုင်ငံမှာပစ္စည်းတွေပေါ်တယ်မို့လားဘာရှာတဲ့ပစ္စည်းရသစ္စာရှာတဲ့ပစ္စည်းကရိယာအဲ့ဒါကိုထုတ်ပြီးတော့ကဘာမှာဖြန့်လိုက်ရင်မကောင်းဘူးလားကဘာမှာဖြန့်လိုက်ရင်မကောင်းဘူးလားအာလုံးသစ္စာတည်သွားရင်စိတ်ပေါ်တွေလည်းကုန်ရလောဘမိတွေငြိမ်ဘောဇာမိတွေမောမီမချမ်းသာနိုင်ဘူးလားသဘောပေါက်တယ်နော်အဲရောတတိထားဝိရိယဆိုင်ပြင်ရနဲ့စောင့်ကြည့်တဲ့ပူလာလဲခန္ဓာပဲအေးတာလဲခန္ဓာပါပဲညောင်းတာလဲခန္ဓာပါပဲမြင်တာလဲခန္ဓာပါပဲကြားတာလဲခန္ဓာပါပဲကြိုက်ခဲ့တာတွေလဲခန္ဓာပါပဲအဲခန္ဓာတွေကခိုင်မြင်နာလားဖြစ်ပြီးတော့ပြက်နာလားဖြစ်ပြီးတော့ပြက်နေပါဗျာချမ်းမြင်မလားဖြစ်ပြက်မြင်မလားဖြစ်ပြက်မြင်ပါဗျာဖြစ်ပြက်မြင်သစ္စာမြင်တယ်ပေါ့ခန္ဓာပါပဲဖြစ်ပြက်မြင်ခေပြည့်တည်ရင်သစ္စာတည်အောင်လို့ခလိုက်တော်ရဟန်းတော်လေးကနာကတရားနာညာငါခန္ဓာလေခန္ဓာရဲ့ခေပြည့်တည်မမြင်ဘူးလားမြင်ပါဗျာမြင်မှများတော့မုံနေပေါ့မုံမှများတော့သောတာပန်ဤသွားတယ်ဘာဤသွားတယ်သောတာပန်ဤသွားပါဘီဘလိုကြွတဲ့ရဟန်းလေးဘာဖြစ်တာတော့သောတာပန်ဤသွားပါဘုရားဩစေနတ်ကြီးသောတော်ကတော်ထဲမှာသွားပြီးတော့တရားထုတ်ခဲ့တာဆယ်နှစ်နေမို့လားသောတာပန်ဒီရလားဒီပါပါဆရာမပြဒီမင်းသားဆရာမပြဒီမင်းသားရှင်းမရှင်းရလားအဲ့ကြောင့်မြတ်စွာဘုရားသည်တရားဟောတဲ့နေရာမှာအင်မတန်ကျွမ်းကျင်တယ်ပေါ့ပါပါဗျာတရားဟောတဲ့နေရာမှာအင်မတန်ကျွမ်းကျင်တယ်ဒါကြောင့်ဒီနေ့တရားကဘာတရားလဲပြည့်မြင့်မှုပါပါဆိုပြီးဒီတရားဟောခြင်းကြောင့်ကရောရလူငယ်တွေပါလို့မှန်ရလားပြည့်မြင့်မှုပါပါဟုတ်ပြီခွန်ကြီးတရားသားတွေကြီးရဲ့အဓိကတရားကြီးခက်ခက်ခက်တဲ့လေခွန်ကြီးဟောပါရဲ့ဒါပေမဲ့တခါလေကြပြုတ်ပြီးရေးနေနဲ့မှန်ရလားဒီအကြောင်းလေးတွေဟောပြရတာပေါ့ပါပါပြင်းမြို့ပြမဆိုးပါပြင်းမြို့ကပါမိဘတွေပြင်းမြို့ပါတော့ပါပါမိဘတွေလောက်ကန်ကျွေးမွေးရမယ်ပေါ့ပါပါမိဘတွေလောက်ကန်မကျွေးမွေးရင်မိဘတွေမှာစားစင်းရဲ့ဝတ်စင်းရဲ့နဲ့ယောဂါတွေရပြီးတော့သိနိုင်တယ်ပေါ့ပါပါပြင်းရှင်မြို့ကြီးပါပါရှင်ဝရှင်ရလားအဲ့ရောမိဘကျေးဇူးလည်းသိရမယ်ဆက်လက်ဆက်နိုင်ကြပါစေသူတဲ့ရေချက်နဲ့ဒီတရားဟောလိုက်တယ်ပေါ့နော်တရားသိမယ်ပေါ့မေတ္တောတခေနသိဉ္စန္တာဒုက္ခံဒုဋ္ဌမင်္ဂလံသမ္မာပါလိတုတတ္တမံပိဝန္တုအမတံဒတ္တံမေတ္တောတခေနလူနာများစွာတတ္တဝါတို့ချမ်းသာစေကြောင့်မေတ္တာရည်စင်ရည်ကောင်းဖြင့်သိဉ္စန္တာနိညာမချာမေတ္တာပွား၍ဆရာရှင်လံပိဋိဆန်း၍သွန်ဖြန်လောင်းပဲခံကြရကုန်သောသေသနာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်ဣဋ္ဌမင်္ဂလာလူလာသမျှတောင်းတရာရာပြေကဖြူထေစီစိန်ချမ်းသာမင်္ဂလာကောင်းကုန်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခတုယနေ့ကစ၍နိဗ္ဗာန်ရသည့်ဘဝတိုင်အောင်ဂုံသိင်ကြွယ်ထေဘယာဝိကာအေးမြကြံမှချမ်းသာတော်မူကြပါစေကုန်သည်ဓမ္မံဘုနာတိယဒုက္ခဘိရု꽈ဝေးစီကြောင့်တရားကောင်းဟုကောင်းကောင်းတမဝိပဿနာဆိုတဲ့အကျင့်တရားများကိုတမ္မာပါလင်တုမဆောင်မငဲ့လမ်းမှန်တဲ့အောင်ကျွန်းလက်ကြီးသားစေရနာဖြင့်ကောင်းစွာချီးမြှောက်ဆောင်ကျောက်တော်မူနိုင်ကြပါစေကုန်သည်အမတံရတံနတ်တုပိုင်ယနတ်သုဒ္ဓါတဲ့ထောင်ရာကဲ့တဲ့ပြိုင်ပဲကင်းကွာချမ်းသာထိတ်သည့်
နိဗ္ဗာန်ဆိုတဲ့မြတ်ရသာကြီးကမိဝန္တုနေညာမချာကျင့်ကြံပွား၍တောက်စားမိဝဲသုံးစွဲတော်မူနိုင်ကြပါစေကုန်သတည်းဆရာတော်ကြီးတို့ကကုလားကိုမှာဆက်ကြွေးနေပြီတော့ဆရာတော်ကြီးတအဲ့ဆိုပေါ့ဣဇမေပုံညံဣဇမေပုံညံအာတဝက္ခယံအာတဝက္ခယံဝံဟောတုဝံဟောတုဣဇမေပုံညံဣဇမေပုံညံနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုဣမံဣမံပုံညဘာကံပုံညဘာကံသဗ္ဗတတ္တနံသဗ္ဗတတ္တနံပါစီမာပါစီမာအရှင်ဖေယအရှင်ဖေယတရားတိတော်တို့သည်တရားတိတော်တို့သည်ဝိပဿနာတရားဝိပဿနာတရားဘွားမြတ်ဘွားမြတ်အာထုကြကုန်သောအာထုကြကုန်သောသူတော်စင်သူတော်စင်ယောဂီပေါင်းတို့သည်ယောဂီပေါင်းတို့သည်ဉာဏ်ဉာဏ်မာမာဉာဏ်ဉာဏ်မာမာဉာဏ်သာသာဖြင့်ဉာဏ်သာသာဖြင့်တရားနာတရားနာတရားအာထုတ်ခြင်းကြောင့်တရားအာထုတ်ခြင်းကြောင့်မဉ္ဇဉ်ဘူညာမဉ္ဇဉ်ဘူညာနိဗ္ဗာန်ကိုနိဗ္ဗာန်ကိုအမြန်ရပါစေခြင်းအမြန်ရပါစေခြင်းအကျိုးငှား၎င်းအကျိုးငှား၎င်းဘုရားတပည့်တော်တို့ဘုရားတပည့်တော်တို့ကိုယ်တိုင်လည်းပဲကိုယ်တိုင်လည်းပဲအလုံးစုံသောအလုံးစုံသောလောကီလောကီစိစိန်ချမ်းသာစိစိန်จิตติมิงคลาจิตติมิงคลาพยาพยาโนเนพยาพยาโนเนปิสงบาสิจิงปิสงบาสิจิงอจุงหาละกองอจุงหาละกองเลสิขันธาเนเลสิขันธาเนนองยะเมขันธาโรโกนองยะเมขันธาโรโกมะโลจิงมะโลจิงมะตองดะเวมะตองดะเวขันธาตันตระมะขันธาตันตระ
จุลุตาสันดาภิจุลุตาสันดาภิติสาติโตเนียนภิติสาติโตเนียนภิลองสาเตยุลองสาเตยุมิญญาภิโตมิญญาภิโตนิพพานฉันนาโกนิพพานฉันนาโกเยี่ยมเอาปิ้วนายสียังเยี่ยมเอาปิ้วนายสียังยีมันอยู่ละกอยีมันอยู่ละกอมุมยัตโตมุมยัตโตอายุสวันอายุสวันนิสวันนิสวันอสาชิติโรโกอสาชิติโรโกเยสสาติโตญัญภิเยสสาติโตญัญภิลุไรยัตโตลุไรยัตโตทานกุโสทานกุโสสาวติยัตโตสาวติยัตโตทีละกุโสทีละกุฌานายัตโตฌานายัตโตธัมมตวนะกุโสธัมมตวนะกุโสธัมมปูชาเมียโกธัมมปูชาเมียโกทิสสาติโตญันภิทิสสาติโตญันภิลุไรยัตโตลุไรยัตโตฌานกุโสฌานกุโสขัมมะสังอตเวขัมมะสังอตเวตောหิอตเวตောหิอตเวลุไรยัตโตลุไรยัตโตฌานกุโสฌานเวียวิสสะเวียวิสสะโลหะทานกุโสโลหะทานกุโสอีกุโสปองติอีกุโสปองติแม่ญญผูญญแม่ญญผูญญนิพพานโกนิพพานโกอมัญญะอออมัญญะอออจิตุปุญญัยติจิตุปุญญัยติสินสิมตวีสินสิมตวีคิปาสีตริคิปาสีตริอีกังมุอิอีกังมุอิอโภภาคะโภคะมันตะมะโกมันตะมะโกอมิอภะอมิอภะอภูอภะอภูอภะเสยตมะเสยตมะอสัทธาฤอสัทธาฤอาลุงโตอาลุงโตลุณะเปมะลุณะเปมะตัตตะวาปองโนอังตัตตะวาปองโนอังอมิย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 ปิวีจะบากุอิปิวีจะบากุอิอมิยยาจะฤอมิยยาโกสิทธิ์นะเพียงโกสิทธิ์นะเพียงจำมาจำมาฉันนาจะติฉันนาจะติคิดจะบาสีกุงโตคิดจะบาสีกุงโตอุสออเมียอเมียอเมียดูรองูจะบากุงโตตาดุตาดุตาดุอุสออเมียอเมียอเมียดูรองูจะบากุงโตตาดุตาดุตาดุอุสออเมียอเมียอเมียดูรองูจะบากุงโตตาดุตาดุตาดุคาถาสิเสโอพุทธะตระสิยาเจตจุตโตเมโยภะเยคันธะโหอะเมนาจะเมนะราปุญจุพุทธะตระนะสิยาเจตจุพุทธะตระนะสิยาเจตจุพุทธะตระนะสิยาเจตจุตา